ဖျားသိခင်မျက်မှောက်တော်တဲ့တိုးဝင်ရတာပြောလားတကယ်မျက်မှောက်တော်ရောက်ဖို့အရေးကြီးတကယ်မျက်မှောက်တော်ဘာဖြစ်လဲဟာရောက်တာအရေးကြီးတယ်ခဏပြောပြီးတော့မျက်မှောက်တော်မရောက်ရင်ပြဿနာတရက်ကြတော့တဲ့ခရိယန်တွေရဲ့ဖြစ်ပျက်တစ်ခုပြပြတရက်ကြတော့ညီကို၃ယောက်ပြိကြညားကြပါပြောလဲဆိုယူပါယုံအမြင့်ဆုံးရတဲ့သူကအဲ့ဒီ၅ကျော်စားရတယ်ကျောင်းအိမ်ထဲမှာ၅ကျော်ထည့်တာယူပါယုံအမြင့်ဆုံးရတဲ့သူပဲစားရမယ်ဒီ၅ကျော်ယူပါယုံအမြင့်ဆုံးမရတဲ့သူကတော့ဒီ၅ကျော်စားရဘူးအဲ့ဒီခါကျတော့ဟာယူပါယုံအမြင့်ဆုံးရဖို့အရေးကြီးသွားပြီယူပါယုံအမြင့်ဆုံးမရတဲ့လူအားမစားရဘူးဆိုတော့ဟာတော့ပြဿနာပဲအဲ့တော့အရေးကြီးတာတော့ယူပါယုံအမြင့်ဆုံးရဖို့ပဲဖြစ်လေအားသာအရေးကြီးတယ်မဖြစ်တော့မဖြစ်တော့တိုင်းယူပါယုံခက်ပြင်းပြင်းရမှဖြစ်တယ်ဆိုပြီးတော့၃ယောက်ကဆုတောင်းပြီးအဲ့ငါးယောက်တကောင်နဲ့ညီကွာ၃ယောက်အမြင့်ဆုံးရတဲ့လူစားဆိုတော့အားလုံးကလည်းစားကြနေပါလိမ့်စားကြတော့ယူပါယုံကလည်းအမြင့်ဆုံးရမှာကိုမရရင်ပဲစားတော့အဲ့ဒါနဲ့ယူပါယုံအမြင့်ဆုံးရဖို့သူတို့စကောင်းပြီးအိတ်ကြမြင့်ဆုံးဘူးသူရမလဲတယောက်ကတော့မနဲ့အိတ်ရထားတယောက်စလုံးကမနဲ့အိတ်ရထားတဲ့ခါကျတော့တယောက်ဒီတယောက်ကိုယူပါယုံကိုပြောရပြောတဲ့အခါသူစတယ်သူကတယောက်ကဘာပြောလဲဆိုကောင်းပြီဘုံတတိယအထက်ကိုသူရောက်သွားတယ်ဟာအဲ့ဒါနဲ့ဟိုညီကိုတယောက်ကစိတ်တကြသွားပြီကျန်စာလေးဟာမဟုတ်တော့အမြင်အဖြစ်ပြန်ခဏနေခွာရပြီကြပိုက်ကိုရေးပြီးပါစတယောက်ကတော့ကောင်းတဲ့ကိုတတိယထရောက်သွားတယ်ဆိုတော့သုံးယောက်ထဲမှာကြံတဲ့တယောက်နှစ်ယောက်ထဲကတယောက်ကသွားပြီရှိလာမှာသုံးထပ်ပေါ့ကောင်းကင်ကရှိလာမှာသုံးထပ်လေ तू ကတတိယထရောက်ပြီဆိုတော့ငါဘလို့မအဲ့အထက်ကိုကြော်လို့မရနိုင်တော့ငါအာနာကိုဒုတိယထပ်ပေါ့ဆိုငါကြော်တော့လွတ်ပြီစိတ်ကြဲကြအဲ့ဒါနဲ့တတိယထပ်ကြောင့်ပြောလဲပြောပြီးတော့နောက်တယောက်လဲကြာဟာတရိယမင်းကတုတ်ထက်ပဲရောက်တာတဲ့ငါပြားကြည့်ယူပါယုံပြီးတာခရစ်တော်ရဲ့ရင်ခွင်နဲ့လာဇရုတော်အာဗြဟံရင်ခွင်ပဲရောက်ငါခရစ်တော်ရင်ခွင်နဲ့ထွက်ရောက်သွားတုတ်ထက်တဲ့မြင်သွားတာဟာဟိုတုတ်ထက်ရောက်တဲ့သူတော့ငါကြော်လို့အလိုမဒီငါလည်းခွတ်တော်ရင်ကုန်နဲ့ပြေးဝင်လိုက်ပြီးတော့နောက်တယောက်လည်းကြာကဲကဲမင်းတို့နှစ်ယောက်ကတုံးထက်ရောက်တဲ့လူနဲ့ခွတ်တော်ရင်ကုန်နဲ့ရောက်တဲ့လူနဲ့ငါကတော့တုံးထက်လည်းမရောက်ဘူးအဲ့ဒါနဲ့ဟောတကားခွတ်ပြီးငါကြော်ဝင်ယူလို့ဟိုနှစ်ယောက်ကဒါဆိုပြောမနေနဲ့တော့ငါတို့နှစ်ယောက်ခွဲတော့နေဦးငါပြောတာနားရအောင်ငါ့ဖခင်ကညာညာနှိုးတယ်ချက်ချင်းထားငါရင်ချက်ချင်းထားမိဖို့ကြောင့်သွားသွားကြောင်ဖွင့်ဖွင့်ဖရားကြွတယ်ချက်ချင်းစားမစားဘူးအဲ့ဒါနဲ့ငါကြောင့်မရှိတော့တကယ်အရေးကြီးတာလက်တွေ့ဘုရားကမျက်မှောက်တော်ခံစားဖို့အမှန်အရေးရေးကြည့်တယ်တဲ့ရေးကြည့်တာမြေကြီးကြတာလို့တုတ်တိကြီးလဲသွားတာတော့အကုန်ကောင်းတယ်တကယ်တုတ်တိဖို့လိုတယ်နော်ကျွန်တော်ရဲ့တင်တန်းမှာတယောက်ကဖရစ်စမောရှင်ဦးဆောင်အခုဘုရားဆောင်ပဲလေမြေကြီးကကျွန်တော်တင်တန်းတမေဦးဆောင်တရက်ကြသူတချင်းစိုးရဲ့ဖျားမြေမောတော့တချင်းစိုးဘောစပရစ်စမောရှင်စိုးဖျားလို့တို့လာတို့တင်းနှမ်းမှာမဟုတ်လေတွက်ကအလော့အလော့တင်းနှမ်းဆောင်မှာနားတဲ့ချင်းစိုးဖျားတို့
ဘာဖြစ်လို့မင်းဆိုရဲ့တင်လက်ဆောင်ရောက်နေပြီဆိုရင်ဆိုရင်လုံသွားတာဘာကြောင့်ချစ်ရည်သေးကွဲတာလဲရောက်သူနာမည်ပြောရင်သူကြည့်မိစိတ်မကောင်းဖြစ်အခုမှုလို့ဆောင်တခါတလေကိုပဲရောက်လို့ရောက်မှာလို့ရှိကျွန်တော်တရားဟောတော့တရက်တော့ဘွားကြီးတယောက်ကြီးကြကျွန်တော်လည်းခွန်အားရတာပေါ့နော်။ငါဟောတဲ့ကသူများမူတယ်ဆိုတော့ဒါပေမဲ့ငါတရားဟောချက်ကပြီးတော့မယ်သူကမူတာမဟုတ်ဘူး။အဲ့ဒါနဲ့ကျွန်တော်ကသူအမူတက်အောင်ပြန်တရားဟောချက်ကိုပြန်ဆွဲဆန့်ရတယ်။ဒါတရားဟောပြီးလို့ငိုနေမကောင်းဘူး။ဒါနဲ့ဆက်ပြီးတော့တရားဟောချက်ကိုကျွန်တော်ပြန်ဟောသူအမူတက်အောင်လေ။ပြိတ္တကတော့အန်ဟောလာပြီးဆရာပြောပြီးသားပြန်ပြောတယ်အဖွားကြီးငုံနေတာသူတို့မှမပြေဘူးရှင်းဆုံးကထိုင်ပြီးကိုဒါနဲ့ကျွန်တော်ဟောဟောတော့လေအဖွားကြီးအငူကမတိတ်တော့ပြန်ဟောဟောလေပုံမို့ကိုကြီးငူကွာတော်ပြီးဆုံးတက်တော့ဆုံးတက်မယ်ပြီးမှအဖွားကြီးသွားနှုတ်ဆက်အဖွားဘယ်ချက်ကတုတ်တီသွားတာလဲကျွန်တော်ဟောတာတော့ငူကသေးတော့ရင်ငါသာနေနဲ့လို့လူတွေကလေသွားအိုက်ကလေးကကျွန်တော်ဘယ်သူမှမကျွန်တော်မတိတ်မစင်စားဘူးခုနဲ့သေးပြန်ပြီသူတဆန်တို့နဲ့တူပြန်ပြီလားမသိဘူးတော့ဘာရလဲသေးတော့တဲ့သူတကျွန်တော်နဲ့တူတယ်တချို့တွေလေသူတို့ကသူတို့ခံစားနေတာရှိတတ်တယ်ဖယားတိကိုခံစားတာရှိတယ်လို့တချို့လည်းမဟုတ်လားမြေတားဆာငတ်နေတဲ့လူတွေကိုယေရှုပေးတယ်ဆိုတော့ငိုတာပေါ့တယောက်ကြာသူ့ထားခဲ့တော့ခံစားခွင့်လွန်တော်တိုက်ဆိုင်တချို့တွေလည်းငကိုကလေးအသေးကြီးညံ့ညံ့ကြောင်ပွဲပြီးပြီအဲ့ဒါဟိုတယောက်ကထားခဲ့တာနဲ့ဒီတယောက်ကကိုယ်မချိန်တာရည်ပြလို့ဟုတ်ပြီတနာဘယ်ဟုတ်လဲနောက်ကတယောက်ကိုရည်ပြတာပြုနေတာမြေမြရှိတတ်တယ်နော်တငယ်ချင်းတယောက်လေသူ့ဘဝမှာတစ်ခါမှစာမရဘူးသင်တန်းအပြီးမှာစာလေးတစ်စုံရတယ်အော်ပြောလိုက်အရန်ပြောပြီးပြန်လာအိမ်ရောက်မှာကိုအဆောင်ရောက်မှာဖုန်ကြည့်လိုက်သူ့တငယ်ချင်းကိုပေးခိုင်းတဲ့စာဖြစ်တယ်ပြန်ကိုအဆောင်မှာအမျိုးမျိုးခရိယံလောကကအမျိုးမျိုးအဖုံဖုံနော်အမျိုးမျိုးရှိနော်အဲ့တော့ဟိုဒါလီယာဟဲ့လားအခုဒီမှာဆိုလို့ရှိရင်ပဒံအရေးကြီးတဲ့အချိန်ပြီးသွားပြီနော်ဖရစ်ဆန်ဝါရှစ်ပါတိတ်ရေးကြီးတဲ့နေရာတကယ်ခံစားဖို့လို့တကယ်တိုးထဖို့အာဒီလိုလေတကယ်လားအရေးကြီးတယ်ကျန်းစာတအုပ်လုံးမှာအများဆုံးကဘာကျန်းဘာကျန်းလဲစာလံပြောင်းပြောစာတန်ကျန်းနဲ့မာကင်စာလံနဲ့စာတန်စလုံးပါဝသိကွာတာမဟုတ်ဘူးစာလံဆိုလဲစာလံပြောင်ပြောเนาะအဲ့တော့တကယ်တော့စာလံကျမ်းပြောတာပေါ့ကျွန်တော်တို့မြန်မာလူဒီရှင်နယ်ဒီမှာလမ်းကြည့်အဲ့ဒါကိုစာလံတချင်းလို့ပေါ့အဓိပ္ပာယ်ကဘလောက်ရေးကြည့်လဲကျမ်းစာတစ်ပုဒ်လုံးအခန်းကြီးဘလောက်ပါလဲ150ဟာတယောက်တယောက်ပြီးမှ50ဒါလည်းဆိုပါဦးနော်ခရင်သိတော့တာခရင်ကမလေးသူမသိရောချရရန်တော့တာပင်နာမှာကြမ်းပိုက်မကျဲတမမကျွေးကြမ်းပိုက်ရလေကျဲတော့အစရာရှိရောက်တော့မေ့ဟောလို့ထာဝရဘုရားကြီးနဲ့စတယ်နောက်ဆုံးကျတော့ဖြစ်တော်မူင်းနဲ့ဆုံးဆက်ကြတယ်အရှိချမ်းကျဲတော့ထာဝရဘုရားကြီးလိုလိုတာလိုလိုတော့ဖြစ်တော်မူဤတော့တင်စားခဲ့စရားလည်းနားလေပွက်ပြီကဲခုသင်္ကန်းစာတက်ခုတက်သွားမယ်စတောင်းရအောင်ဘုရားခင်နာမတော်ချီးမွမ်းနေနှုတ်ကပတော်လေးလာတဲ့အခါအောင်းအုပ်ပွဲမစားပါခြေဆုပြုပါရှင်းရှင်းလင်းလင်းနားလည်စေပါလက်တော်နဲ့ဆက်ကပ်ပါယေရှုနာမ၌စတောင်းပါတယ်ဖာဗျာအာမင်လူမြောက်ခြင်းနဲ့ပတ်သက်ပြီးတော့နောက်တဲ့သင်္ကန်းစာတစ်ခုကိုထပ်ပြီးကျွန်တော်ပြောခြင်းနဲ့မနေ့ကတော့ပြောပြီးပြီပါလေ
မနေ့ကဘာအကြောင်းပြောလဲဘာချင်အောင်ကြီးလဲလူမျိုးလူမျိုးဟုတ်လားမဟုတ်လားအေးသူ့အမျိုးငါမျိုးနော်အခုနောက်တစ်ခုထပ်ပြောမယ်အဲ့ဒါပါဆိုတိတ်ကောကိုကြည့်အောင်တိတ်ကောအခန်းကြီး၄ကောရိန္သုပထမဆောင်အခန်းကြီး၄တကောခန်းကြီးလေး145နှစ်ပိုက်ပဲ145ရေဒီမဟုတ်တင်တို့ကိုချစ်သားကဲ့သို့မှတ်၍တတိပေဤတင်တို့တွင်ခရစ်တော်၏အကြောင်းကိုသင်ပေးသောဆရာ1000ရှိညာတော်လည်းအဖအများမရှိဧဝံဂေလိတရားအားဖြင့်ငါသည်တင်တို့ကိုယေရှုခရစ်၌ဖြစ်ပွားစေကဲအဲ့ဒါကြည့်တေကောလေးဆလေးဆန်ငါဘာများလဲအဲ့ဒီကျမ်းပိုင်းမှာဘာများလဲဆရာဆရာဆရာများအခုဒီမှာသင်္นานတက်တဲ့လူသူတို့လောက်မများတော့ဘူးဆရာဒီကျမ်းပိုင်းမှာပြောတာဆရာဘယ်လောက်လဲ1000မလေးနေတော့မဟုတ်ဆရာ1000ရှိရှိမယ်တဲ့မင်းတို့စီမှာဒါပေမဲ့အဖေအဖဘယ်နှယောက်လဲပြန်ပြောမယ်ဆရာများပေမဲ့ဆရာများပေမဲ့အဖဘယ်နှယောက်လဲတယောက်အဲ့ဒီတယောက်ကဘယ်သူလဲဘယ်သူလဲယေရှုယေရှုခရစ်တော်ဟုတ်လားဆရာများတယ်ဒါပေမဲ့အဖဘယ်တယောက်လဲတယောက်ပဲရှိတယ်အဲ့ဒါမင်းတို့နားလည်ပါဘာဖြစ်လို့အဲ့ဒီအကြောင်းကိုဟောနေရတာလဲကောရိန္သုအသင်းတော်မှာတချို့ကလဲပေါလုတပည့်တချို့ကလဲအာပေါလုတပည့်တချို့ကလဲကေဖာတပည့်တချို့ကလဲခရစ်တော်တပည့်ဒါမျိုးဒါမျိုးတကယ်ခရစ်တော်ကိုပြောတာမဟုတ်ခရစ်တော်ဆိုတဲ့ဇကလုံးဇကလုံးလေးပဲရှိတာဇကလုံးပဲလက်တွေ့ခရစ်တော်ရဲ့တပည့်မဟုတ်သူကဗဇက်ကပဲပြောတယ်ငါတို့ကခရစ်တော်တပည့်ကျင်းတော့ဆိုတော့ဒီမှာဆရာမိတ်များတာကောရိန္သုသင်းတော်ကသူတပည့်ငါတပည့်သူတပည့်ငါတပည့်အားဒါမျိုးသိမ့်များတာအဲ့တော့ပေါလုပြောလိုက်တယ်မင်းတို့မှာဆရာ1000ရှိရှိမယ်ဒါပေမဲ့ခါလေးပြောလိုက်မယ်အဖေဘယ်နှယောက်လဲဆရာတယောက်အဖေတယောက်ပဲရှိတယ်အဲ့ဒါဘာကြောင့်အဲ့လိုဟောရလဲဆိုတော့အခန်းကြီး၄အငယ်6ကိုဖတ်လိုက်တေကော၄6ကိုဖတ်ကြည့်ဟုတ်ပြီဤကိုယ်တို့တေတို့ဒီကျမ်းစာကိုလွန်၍သူတစ်ပါးကိုမယုံသေးအပ်မင်းတို့ဆရာတွေယုံသေးတာကောင်းပါလေဒါပေမဲ့ကျမ်းစာကိုလွန်ပြီးတော့မယုံသေးနဲ့ဘာဖြစ်လို့လဲဆိုဆရာလိုက်ကလည်းတခါတလေအချိန်လွန်တတ်တယ်ကျမ်းစာနဲ့ပတ်သက်ကျမ်းစာပြီးသွားပြီဒါပေမဲ့ तू ကမပြီးနိုင်ကျမ်းစာအစ30အစ60အစ100ဒါပေမဲ့ तू ကမပြီးအစ1000ဖယားခင်နေတော့အစ1000ကြောင့်ကြီးပေးပါစေအမလေးဟဲ့ခရစ်တော်ပြောတော့အစ30အစ60 तू ကတော့1000အောင်ရောက်သွားတယ်ခရစ်တော်ထက်တော့မြင့်အရှိန်လွန်လားလွန်နေအရှိန်လွန်နေအရှိန်လွန်နေအဲ့တော့ခုကြည့်လေအရှိန်လွန်နေဆရာကြီးမရှိဘူးလားရှိတယ်ဒါကြောင့်မလို့ပေါ်လူကပြောတာလိုက်ဆိုကျမ်းစာကိုလွန်၍သူတပားကိုမယူသေးအပ်ဆရာကြီးကအချိန်လွန်တတ်တယ်ဒါကြောင့်ယူတော့ယူသေးဒါပေမဲ့ပြောသမျှအားလုံးကျုံပြီးတော့မပတ်ရအောင်ကျမ်းစာကြည့်ပါလားပါတယ်ပါရင်โอเคလက်ခံလိုက်သူပြောတာကျမ်းစာကြည့်ပါလားမပါဘူးမပါရင်ပြစ်ပလိုက်ပြစ်ပလိုက်ပြစ်ပလိုက်လုံးဝကောင်းနေမထက်နဲ့နှလုံးနဲ့မထက်နဲ့အဲ့ဒါအားလုံးကအတိုင်းအတာရှိတဲ့အုံနောက်ကလည်းအကုန်ထက်ကျက်ပြီးတော့မဖြစ်ဘူး။က
ချင်းတော့နှလုံးနဲ့အကုန်ဖဲเสียမလို့ဒီသင်္นานကိုလာတဲ့လူကနှလုံးနဲ့အကုန်ဖဲเสียမလို့ဘယ်သင်္นานသွားသွားအကုန်ဖဲเสียမလို့ဘယ်ဖရာရောက်တက်တက်အကုန်ဖဲเสียမလို့ရသကြီးပါရင်လက်ခံလိုက်မပါရင်ပြစ်ပလိုက်ဘာလို့ကောရီသူအသိတော်ကလေးကအဲ့ဒါရှိတယ်လေလူတွေကဟာဒီဆရာတော်တအားယုံနေသွားရင်သူပြောတာအားလုံးပါပြည့်လဲအကုန်လက်ခံတာမမမမလက္ခဏာတော့ဒါဆိုလို့ရှိရင်ကျွန်တော်ပြောမယ်ဒီမှာပြောတဲ့ဆရာတွေကကျမ်းစာကိုလုံပြီးပြောတဲ့သူရှိလားရှိလားရှိတာပေါ့ရှိတာပေါ့ဒီဆရာတွေကကျမ်းစာကိုဘာဖြစ်လဲကျမ်းစာကိုလုံပြီးပြောတာအဲ့တော့ကိုကဒီဆရာမဒီဆရာဆိုနှလုံးသားလေးကစွဲသွားရင်သူပြောတာလည်းလက္ခဏာတခြားသူပြောတာလက္ခဏာတော့အဲ့ဒါဘာဆွဲတာလဲ ဘာလဲ ဆရာလို့ပြောသွားတာ မဟုတ်လေ ယေရှုပြောလို့လား တိဘူး ယေရှုတော့ဆရာလို့ပြောသွားတာ ကျမ်းစာမှာပါလို့လား ဘယ်သိမလဲ ကျမ်းစာအလောက်နဲ့နေတာ ဆရာလေပါလို့ပြောတာဒီမှာပေါ့ မပါဘူးနေတယ်ဆောင်းမပြောနေဆရာကိုမပြစ်မနေတော့ မောရှိတော်တဲ့တာ မီဒီယာဘာညာပြောတာထူသွားတယ်နင်တော့အနာလေးပေါက်လာပြီခဏခဏကုတ်ပြောရင်ချင်းအမတ်လေးပြောချင်တာကဆရာဆွဲတွေဟာဘာဖြစ်တယ်လဲဆိုရှင်အဲ့ဒီဆရာပြောအကုန်လုံးတကယ်လို့ကျမ်းစာမှာပါတာကိုပြောလို့ယုံရင်တော့ကိစ္စမရှိဘူးเนาะဒါပေမဲ့ကျမ်းစာမှာမပါတဲ့ဟာကိုလည်းဘာဖြစ်လဲပြောမိတာကိုယုံပြီးရင်အဲ့အဲ့ဒါဒုက္ခရောက်တော့ဖျားမကဲဘူးဖယားသူပြောတဲ့စကားနဲ့အသက်ရှင်အဲ့မှာပဲသူတာဝန်ယူတာဖယားဟာဆရာပါဇက်ကထွက်သမျှကိုတာဝန်ယူမှာတော့ကျမ်းစာမှာကြည့်ဖယားဟာသူ့စကားပဲသူတာဝန်ယူတယ်အဲ့တော့ကျမ်းစာတင်တဲ့ဆရာတွေကသူတို့ဖယားစကားပဲတိတိကျကျပြောအဲ့တော့ဖယားတာဝန်ယူတယ်ယူတယ်ဖယားတာဝန်ယူတယ်ဒါပေမဲ့ဖယားမပြောပဲကိုယ့်ကိုထည့်ပြီးပြောတာတော့ဖယားတာဝန်မယူဘူးမယူမယူအဲ့တော့နားလည်စီခြင်းနဲ့ဒါကြောင့်မလို့ချက်တော်ကြီးကုံမောင်နှမဆရာဆွဲတွေရောမရှိဘူးလားရှိတယ်တချို့တွေကလည်းတင်းတန်းဘယ်ဆရာလာဟိုဆရာပြင်းတယ်ဘာလို့မရှိရသူကလည်းအကြီးတဲ့ရည်ခြင်းသေးတယ်ရည်ရမှလားပတ်တချုပ်ပြောသေးတယ်ဆရာရည်ချက်ပြရလို့ရည်စရာထက်ပြီးတော့သူ့အမြားဖြုတ်ပြီးပို့လာတာကြာတချို့ကခုနကတော့တိုက်ဆိုင်အဲ့တော့ပြောချင်တာကဆရာဆွဲတယ်ရောရှိတယ်စကြန်စာကပြောပြီးဆရာဆွဲတဲ့လူတွေကိုပေါ်လူပြောတယ်ပေါ်လူကိုဆွဲတဲ့လူရှိလားရှိတယ်တယောက်သူပြောတယ်ငါဒီလိုပြောတာတဲ့ဟိုဆရာကိုဒီဆရာကိုစောင်းပြောတယ်လို့ပြောလို့ထင်နေဦးမယ်တဲ့စောင်းပြောတာမဟုတ်တခါတည်းနာမည်ပါတတ်ပြီးလိုက်ပြီတဲ့ဘောလူကအဘောလူနဲ့ငါနဲ့အဲ့ဒီနောက်အကြောင်းပြောတာအဘောလူကနာမည်တတ်ပြီးလိုက်ရှင်းနော်တည်တည်ချာချာဒီအခန်းကြီး၄မှာအခန်းကြီး၄အပိုင်းငယ်6အငယ်9ရောက်တဲ့အခါကျတော့ထုတ် sorry အပိုင်ငယ်သံပြောက်ကိုမြေတောက်ဆင်းငါဆုတ်ခဲ့ပြီးတော့အထက်၌တင်တို့အကျိုးကိုထောက်၍ငါနှင့်အာပေါ်လူကိုပုံဆောင်လျက်ဆိုသည်သူနဲ့အာပေါ်လူကိုကြည့်ရပြီးပြောတာပြီးရောအာပေါ်လူမှာအာပေါ်လူဆိုတဲ့တပည့်ကြီးခံဖို့သာပြီးပေါ်လူမှာပေါ်လူလို့ပြောတဲ့လူတွေပါဖြစ်လေသူတို့ခံရပြီလေအဲ့တော့ရှင်ပေါ်လူအဲ့လိုဝင်လာကောင်းလားဖြေလေးကောင်းလားမှန်လားမှန်တယ်แกกูดีเด้มาแหละบดุโกมาละญูโตเสียอาจารย์มีชื่อบ่าวดําเสียซ้วยชื่อล่ะชื่อเสียแบบนี้เป็นติโกเสียซ้วยคริสต์เหรอเวซ้วยหอกล่ะมั้งล่ะเอ้ยเบเสียออกมาตั้วไม่ซ้วยเนี่ยล่ะซ้วยแล้วพี่ตุมายไล่มาย่อหอกล่ะมั้งล่ะเอ้ยปมาปีมาเสียเตี่ยวเตียวหอใต้โตတိတ်တော်တော့ဟိုကချင်ဒီနဲ့ဖာကတ်မှာပြီးသွားဟော
အဲ့ရနေဟောပြီးပြန်လာတော့မော်တော်ကားရက်တဲ့ရွာတွေရနိုင်ရလို့ခေါ်အဲ့ဒီရောက်တော့သူကလေ6ကောင်ကျင်ဆိုရဲအလောင်းစားတွားထိုးနေ6ကောင်ကျင်အလောင်းစားလောက်ကတွားထိုးတော့အနောက်ကနေဒီမှာကားကွာမိမတယောက်ကဆင်းလာတော့ဟာဆရာနဲ့တူလိုက်တော့အနောက်ကကြီးဟုတ်ပါဆရာမဆရာမ6ကောင်ကျင်ထိုးနေတာအလောင်းစားလောက်ဟဲ့ငါတို့ဘယ်လိုဝင်လဲသူအလောင်းစားလောက်လေကြီးစားငါမတော်သူ့ကိုယူသေးလိုက်ရတာပြောမနေနဲ့သူများစကားပြောရင်တော့ငါတို့ဆရာလာတယ်လို့ပြောတာဆရာလာတယ်ပေါ့ငါတို့ဆရာလာအခုတော့သူ6ကောင်ကျင်ထိုးနေပြီအနောက်ကနေသွားပို့ဆရာဆရာဟာအလိုခေါ်တယ်နဲ့တိတ်သွားပြီတင်နာတာကြောက်တော့ဖြစ်မှာသိကြတယ်လက်ဝကြည့်သူပါပြောတယ်လားနေအောင်စာဒမနစီကနေပြန်လုနေတာကြည်စမ်းအဲ့ဒါဘုရားလိုတော့လားမဟုတ်ဘူးအဲ့ဒါနဲ့အဲ့ဒီပြောက်ကလေသူ့ပါဝင်ပြီးနှွယ်တော့တာเสียซวยด้วยไอ้นี่หนูပြောတာမှားရင်လေကိုကပါလားပါရောအဲ့ဒါပြဿနာဟုတ်လားမဟုတ်လားเอ้ยအဲ့ဒါအန်ဒီရရှိတချို့တွေကတရားလဲဟောတယ်အယက်လဲတောက်နိုင်ငံကြားနေမှာတော့ကိုစိုးပါတယ်လားနော်ဝေးနိုင်ငံမှာဆိုဘီယာမှာတော့နာမည်ရှိတယ်သိလားပါစတာဘီယာနော်ဝေးမှာလေဘီယာရဲ့နာမည်ကပါစတာဘီယာပါစတာရည်ွယ်ကျွန်တော်ရောက်တော့သူကဆရာသားတောက်လာတယ်အားမတောက်ပါဘူးဘယ်နဲ့ဘီယာတောက်ပဲဖြစ်မဟုတ်ဘူးတဲ့ဒါပါစတာဘီယာပါစတာရည်တောက်လို့ရတယ်နော်ဝေးနိုင်ငံခွန်အားရပြီးအမှုတော်ဆောင်နေနော်ဝေးပြောင်းနေလို့အလိုမတီအမေရိကမရှောက်ပဲနော်ဝေးရှောက်ပြီးရောကျွန်တော်နောင်တရရနော်ကမရတယ်ကမတောက်လို့ရတာဟုတ်အမေရိကမှာလည်းသူရှိမှာပေါ့နော်ရန်ကုန်မှာကျတော့ဒါရန်စမ်းသွားတာဒါလုံးဝမရဘူးလက်မခံနော်တဝါပြည်တိုင်းတာမှုတော်ဆောင်တာလက်မခံမှုတော်ဆောင်တယောက်ကတယောက်လည်းတော်တယ်နော်ခုတော့ဆုံးသွားတယောက်မဆုံးတော်တယ်သူတင်သားတွေလည်းသူသိနာလေမလီအရန်ခွတ်လွတ်တာပြောမနေနဲ့တင်မသားများတယ်သူတင်သားနိုင်ငံကြပြန်လာအမြဲတမ်းပလင်းပါဆရာကဟာပလင်းနဲ့တိကျတာလွန်ရောပလင်းလေးတွေနဲ့ဆရာဆရာလည်းဆရာကောင်းကောင်းသင်တယ်တရားဟောတယ်ပြီးသူအယတတတ်ကိုလည်းသိတယ်တောင်းတယ်သူကသူ့ဘုရားကြောင့်ကောင်းတယ်သူကဒီလိုဘုသူ့ဘီပြီးငါလည်းဘာကိုင်းဆွဲမှလည်းသူမှမရှိဘူးဘသူလာလာရတယ်ဆက်လိုက်ခိုးမတောင်းနဲ့ခွတ်ပါထားတာပြီးစစ်ခိုးတောက်ပါကြလို့တရားတောင်းပြီးလောက်နေမှာဆိုတော့ခွတ်ပါထားပြီးနော်တရားဟောနေတော့သူအုပ်ကလေးကလည်းလောက်တယ်လို့ဆိုတော့အုပ်ကလေးဆရာကြီးကလည်းတခြားနေရာတရားဟောရင်ဟိုတခြားပြည်တော်တွေကသူ့နာမည်တက်တက်ပြီးတော့အပြစ်တင်တယ်လေမင်းတို့တရားဟောကောင်းတဲ့လူတွေသတိထားဟိုတရားတော်မှမူဝဲမူနေတယ်ကိုတရားဟောကောင်းတာနဲ့ဟိုအယက်မူတဲ့ဆရာနဲ့တွဲတွဲပြီးတော့မှအဆုခံရတယ်ဘာလည်းမဆိုင်ဘူးလေနော်အဲ့လိုကြုံရတတ်တယ်မဟုတ်လားဥမာဥဒမသင်တန်းလာတတ်တယ်သူကတရားကလေးဖောက်ပြီးတော့မှအပြန်မှအိမ်ရဲကိုမူပြီးဝင်သွားရင်တခြားလူတွေကဘာပြောမလဲမင်းတို့သင်္ကန်းတက်ပဲပြောနေဟိုတရားတော်မတွေ့ဘူးလားတခါပေါ့အကျယ်ကြီးကိုတခါလဲဟိုဘက်ကြီးပဲတိုက်ပြီးဝင်လာတာအဲ့သင်္ကန်းပြန်မှာကျန်တဲ့လူတွေကမထိခိုက်ဘူးလားအေးဟိုမှာကောင်းကောင်းလမ်းလျှောက်တဲ့လူကထိခိုက်သွားတယ်အဲ့လိုဖြစ်တယ်လေဟိုအရက်ပောက်တဲ့ဆရာနဲ့တွဲပြီးတော့မှပြောခံရတာပေါ့နော်ကျွန်တော်လည်းအဲ့မှာပါပြီးပြောခံရတာအဲ့ဒါနဲ့ဆရာတွေကတောင်းနေတယ်တွေ့တယ်ตักโยมเนี่ยเนี่ยกว่าเตียห้องกองนี้อย่าตอกตัวดูตึกๆนี้แล้วไม่ตอกลูติရှင်จาอเป็ดมาทั่วๆตอกตุ้ยตัวยอมวนาเนี่ยเอกันมาสาดาทุกข์กันอัยยะติลูอิไม่สวยมะหอกยันดูผีเอ้าสุบาลูตอกเลยยอมเปียวเมไอ้สาวไก่นี้เปียวတော့ตาเสียรู้ละไทไทเมยีปะละขณะนี้นี่ตวยเมကော်ဖီတောက်မယ်ကော်ဖီတောက်ဖြော်ပြီးတာချာကျေးဇူးတော်ချီးမွမ်းပြီးတောက်တယ်တောက်မျက်နှာမှောလိုက်တာလေဒီဘက်လှဲ့လိုက်ဟာဒီဘက်မှာနောက်ဆလာတယ်ပြန်ထွက်တော့ယေရှုကယန္တူကိုပင်ချစ်လို့မိတ်တော်
ီဘက်မှာရေးလာတော့အရက်ပြည်လူကြီးမိတ်ဆွေမဟုတ်ရန်သူကြီးဒီဘက်လဲလိုက်တော့တော်တော်ယေရှုကရန်သူကိုပြီတကယ်အဲ့ဒီအတိတ်ပဲလားပြောစမ်းအဲ့ဒါနဲ့တချို့တွေအရက်သမားဖြစ်ကုန်တယ်ဒီဆောင်တေးယူသေးတယ်ယူသေးတာအရှိန်လွန်သွားရင်သူလောက်တာမှားမှားမှန်မှန်ဘာလို့တော့မလဲကိုလိုက်လောက်လားမလို့လားအေးလိုက်လောက်တော့မှာဘေးနှစ်ဖက်ပြောင်းစပင်လေးဘေးနှစ်ဖက်ပြောင်းအရန်ကြိုက်သွားတာအရင်သားကိုနောက်ဆုံးကြတော့ဇလန်လည်းကြည့်ပြီးစပင်ရက်ဆိုင်ရောက်လာဘေးနှစ်ဖက်ပြောင်းဖြစ်တယ်မဟုတ်လားအရန်တပွဲကြသွားရင်လေအဲ့လိုဖြစ်လာတယ်နော်အဲ့ဒါအဲ့တော့ကျန်းစာကတတိပီးတယ်ဆရာမဆွဲဘူးဟုတ်လားမဟုတ်လားအဲ့ဒါဒါကြောင့်မလို့ယေရှုကိုယ်တိုင်ကမဿဲ28:19မှာကျွန်တော်ပဲဖတ်မယ်ခင်ဗျားတို့မဖတ်နဲ့တော့ရတယ်သင်တို့တွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ကဲယေရှုပါဝေးထုတ်ခိုင်းလေဘသူတပည့်ပြောဘုသူတပည့်ခရစ်တော်ခရစ်တော်တပည့်ဝေထုတ်ပါယေရှုမာရာကဘုသူတပည့်လဲဒါပဲဒီနေ့လူတွေကကိုယ်တပည့်ဝေပလိုက်တယ်အဲ့ဒါပဲပြဿနာယေရှုဆိုလိုတာကသူ့တပည့်ဝေထုတ်ဖို့ဒါပဲကျွန်တော်တို့ကကိုယ်တပည့်ဝေထုတ်တယ်မှန်လားအဲ့ဒါမှန်လားအဲ့ဒါမာယောဒါကြောင့်ကျွန်တော်လေဘသူပြောပြောကျွန်တော်မထောက်ခံတဲ့စကားတစ်ခုရှိသူပြောပြောမထောက်တာစိတ်ထဲမှာလည်းမထောက်တာပြင်မှာလည်းမထောက်ဘူးဒါလေဆက်စံတို့ဒါဆရာတပည့်မထောက်ကောင်ဘယ်တော့မထောက်တာကျွန်တော်မှတပည့်တယောက်မှမရှိကျွန်တော်ကိုယ်တိုင်လည်းခရစ်တော်ရဲ့တပည့်ပဲဒါဟာလေလုယာလူတပည့်မမွေးဘူးတပည့်လည်းမရှိယေရှုမွေးထုတ်ခိုင်းတာဘသူတပည့်ခရစ်တော်ခမားလဲခရစ်တော်တပည့်ကျွန်တော်လဲခရစ်တော်တပည့်ဆိုအဲ့တပည့်ကြီးတဲ့မလားကြည့်ပြောပြောလေဒါပေါ့ခရစ်တော်တပည့်မွေသူလဲခရစ်တော်တပည့်မွေတဲ့မှာပေါ့အခုကခရစ်တော်တပည့်မှမမွေတာကိုယ်တပည့်ကိုမွေငါဆရာမင်းဆရာပါမလို့ငါဆရာမွေဒီကောင်မလို့မင်းဆရာရွာတခြားစီကျန်းစာအောင်ပါငါဆရာရွှေရောက်ပိုင်ချီဟုတ်ကိုတပည့်ငွေအဲ့တပည့်ခြင်းရပြဿနာဖြစ်မလားဖြစ်တာပေါ့ဒါကြောင့်ယေရှုကအရင်ကလေးကပြောပြီးသားဘယ်သူတပည့်ငွေရမလဲဆရာကောင်းဆိုတာခရစ်တော်တပည့်ပဲဒါကြောင့်ဒီမှာရှိတဲ့လူတွေနော်တန်ခါတပည့်ဒါငါတပည့်ဘယ်တော့မှမပြောနဲ့ခမည်းတပည့်ဆိုသိကြတယ်ပြန်တဲ့တပည့်တွေရံဖြစ်ပါအဲ့ဒါလေရန်ဖြစ်ဖို့မွေးထုတ်တာ ਨੇ တူတူပဲဟုတ်လားမဟုတ်လားအေးဒါကြောင့်ကျွန်တော်ပြောချင်တာဘယ်သူတပည့်ပဲမွေးထုတ်ရမလဲခရစ်တော်တပည့်မွေးထုတ်ဟုတ်လားမဟုတ်လားဒါဆို तू ကဘယ်သူကိုဆွဲမလဲဆရာကိုဆွဲမလားခရစ်တော်ဆွဲမလားခရစ်တော်ကိုဆွဲဒါပဲပေါ့ဒါဆိုအစင်ပြေလားပြေလားပြေတယ်လေဟိုဘက်ခိုင်းရတယ်ခရစ်တော်တပည့်မွေးဒီခိုင်းရတယ်ခရစ်တော်တပည့်မွေးဟိုဆရာလည်းခရစ်တော်တပည့်မွေးအားလုံးပေါင်းလို့ရလားရလားရတာပေါ့ခရစ်တော်တပည့်ဆိုတော့ရတာပေါ့ဒါပေမဲ့အခုပေါင်းလို့ရလားရဘူးဘာဖြစ်လို့လဲဂိုင်းကနာခရစ်တော်တပည့်မဟုတ်ဂိုင်းကနာရဲ့တပည့်ဖြစ်လူဆရာရဲ့တပည့်ဘယ်လိုလုပ်ပေါင်းမလဲဟုတ်လားမဟုတ်လားဒါကြောင့်မလို့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ကျွန်တော်တို့မှာအဖမတယောက်လဲဒါပဲဘယ်သူတပည့်လဲခရစ်တော်တပည့်အဲ့လိုခိုင်းယူဟုတ်လားမဟုတ်လားဒါကြောင့်မလို့ဆရာဆွဲရှိတဲ့သူများဒီနေ့ပြောခြင်းနဲ့နောင်တာနောင်တာရပါဆရာဆွဲရှိတဲ့လူတွေကအန္တရာယ်ရှိလားအားဒါအန္တရာယ်ရှိတယ်ဒါကိုသိစေချင်တချို့လူတွေဟာကတည်ခြင်းရတယ်ဒါပေမဲ့ဆရာလက်အောက်ရောက်ခရစ်တော်အောက်လားဆရာအောက်လားဆရာအောက်ရောက်ခရစ်တော်တပည့်မဖြစ်ခဲ့ဒါကြောင့်မလို့သူတို့ကိုနောက်တဲ့ချင်းအဲ့ဒီဆရာတပည့်ကနေပြန်ကယ်ဖို့လုပ်တယ်ခရစ်တော်အောက်ရောက်ဖို့သူတို့လုပ်နေတယ်ဟုတ်လား
ကဲခရစ်တော်တပည့်မဖြစ်ပဲဆရာတပည့်ဖြစ်နေတာဘယ်သိတော့လဲဘယ်သိတော့လဲကောရင်သူကျင်တော့အဝေးမစင်စားနဲ့ကိုသိတော့နာမည်ပြောဖို့လဲအားနာလို့ပြန်သွားရင်တင်းစရာထောင်းမယ်ကောရင်သူကျင်တော့ဟုတ်လားမဟုတ်လားအေးခရစ်တော်တပည့်မဖြစ်ပဲနဲ့လူဆရာရဲ့ပါလဲအဲ့ဒါကောရင်သူတင်းတော့စင်ပြေလားကောရင်သူဩဝါဒစာမနေ့စာပြရနှစ်စာဟုတ်လားဟမ်ကောရင်သူဩဝါဒစာမနေ့စာပြရနှစ်စာနှစ်စာမရေးလားဘောလို့ရနှစ်စာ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  on travel oh english ဘာနည်းကောရင်သူဩဝါဒစာ300တစောင်းပြောက်ပေါ်လူရေးလာလေ၃ဆောင်ဒီကလိမ့်လိုက်ကြည့်၃ဆောင်မှာတစောင်းပြောက်သွားနှစ်ဆောင်ပဲကြက်ဝမ်းမနေပါနဲ့နှစ်ဆောင်တော့မဖတ်ဘူးချို့နားတာရတာဖတ်တယ်ဘာလို့ကောရင်သူတော့တပဟောင်းမှာရှာတဲ့ပွဲရှိပြီအဲ့တော့ဘာလို့အဲ့လိုရေးရလဲခရစ်တော်တပည့်မှာမူရာကျေးဇူးတင်ပါတယ်ဘောရီသူဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းနဲ့ဆရာဆွဲတဲ့နေဆရာမိုင်းလိုက်ပြပါပြတော့မလဲမားလိမ့်မယ်ဟုတ်လားမဟုတ်လားအဲ့ဒါနားလဲစီခြင်းအဲ့ဒါနားလဲစီခြင်းကျွန်တော်တို့ကနှုတ်ကပတ်တော်နဲ့ကြီးလာလားဆရာတွေနဲ့ကြီးလာလားမားလိုက်တော့ပြောခဏနေကြာပြီးတော့ဘာနဲ့ကြီးလာတကယ်ခရိယန်တွေကနှုတ်ကပတ်တော်နဲ့ကြီးလာလားစင်ဘောဆရာရင်းကြီးရစင်ဘောဆရာရင်းကြီးတာပါခရီးရစားနှုတ်ကပတ်တော်နဲ့ကြီးပါဒါကြောင့်မို့လို့မေဘုတခုမေးမယ်နော်မေဘုတခုမေးပွဲတော့ပေးကြပြီမဆရာရမေးပြောတာပါပွဲတော့ပြောပွဲတော့ခွက်ကလေးကယေပတိဇာမင်္ဂလာကိုခံပြီးတဲ့သူတိုင်းပွဲတော့ပါဝင်လို့ရပါတယ်လက်ကဟမ်မပြောဘူးလားမပြောဘူးလားဆရာလေးပြောလားပွဲတော့ပြည်ကပြောလားတင်းတော်တွေမှာပြောလားတကယ်ကျမ်းစာမှာပါလားပါဘူးပါဘူးလေဟုတ်တော့တချို့လူတွေကပါတယ်လည်းမပါဘူးပါလို့မဟုတ်မှလို့အိန္ဒိယလာတာဖြစ်တယ်ဗမာပြည်မှာနှစ်မျိုးပဲခေါင်းကြီးခေါင်းခါအဲ့တော့ခေါင်းကြီးတို့ခေါင်းခါအဲ့တော့ရှိကတယောက်ကပြောတော့နောက်တယောက်ကပြောစရာဖြစ်လာသူလဲပြန်ပြောသူပြောပြီးနောက်တယောက်ပြောစရာပြဖြစ်လာတော့သူလဲငဘိုးတည်းကသူကဖတ်တာမှမဟုတ်တာဘုရားပါပြောလဲအဲ့တိုင်းတော့လိုက်ပြောတာပဲခရိယန်နေရနှုတ်ကပတ်တော်နဲ့ကြီးတာရှားတယ်ဆရာတွေနဲ့ကြီးတာများတယ်ဒါကြောင့်ပထမဆုံးလရဲ့ပထမဆုံးအပတ်ကိုဘာကောလဲပွဲတော်လေးဘာပတ်လဲပွဲတော်ပွဲတော်ပါလိုက်တော့ပါဘူးပွဲတော်ပါဟုတ်လားပထမပတ်ပွဲတော်ပါလားပါဘူးဒုတိယပတ်စားခြင်းတတိယပတ်စားခြင်းဘုဒ္ဓဘုရားစားခြင်းတော်ပြီတတိယလာပြန်တစ်ခါစားမယ်ရပါတယ်ညောင်းလားစားပါဟမ်စားရှစ်တော်ညီကိုမောင်နှမလိုက်စို့ငါ့ကိုအောက်မေ့တော်ခံပါငါ့ကိုအောက်မေ့တော်ခံပါဤတော့ပြကြတော့ဤတော့ပြကြတော့ခရစ်တော်ကိုအောက်မေ့အောက်မေ့တဲ့တတ်တရားပွဲတော်ပဲဒါပဲဟာကြည့်နေကျမ်းစာမှာဘာသူပြောလဲပထမပတ်မှာပဲစားရမယ်လို့ဒုတိယပတ်ပွဲတော့ပေးရင်အသင်းသားတွေဟာငါတို့ဆရာဘာလဲရှော့ဖြစ်ပြီတင်နေပြဿနာဟာဒါပြီးတော့မစစ်ဘူးအောင်ဟာဒုတိယပတ်လည်းဆရာပွဲတော့ဘာလို့ပေးလဲဒါဒုတိယပတ်ဒုတိယပတ်ပွဲတော့ပေးလို့မရတယ်ဘာလို့ဘာလို့ကျွန်တော်ပြောမယ်ခရစ်တော်ကိုအောက်မေ့တဲ့အခါကပွဲတော့ယူလို့
ဒါအစ်စ်ဒါကျန်းစာအစ်စ်အဲ့ရအဲ့လိုပြောတာဒါပေမဲ့ကျွန်တော်တို့ကလည်းအမြဲတမ်းပထမပတ်ပဲယူနေကြဆိုတော့ပထမပတ်ကိုနာမည်တော့ပေးလိုက်ပြီပွဲတော့ဘာဒုတိယပတ်မှာခရစ်တော်အောင်မဲ့ပြီဆိုလိုက်ပိတ်ပြီးတော့ခံပြီးတော့ပွဲတော်ကြီးသွားတော့မင်းစိုးသေးတယ်နေအောင်မှန်ကြမ်းမှပြေးသွားပြီလို့မသိဘူးမသိအောင်ဆူတောင်းပေးမယ်ပထမပတ်ဒီခဏဆောင်မသိနဲ့အောင်ချင်းတော့အဲ့လူတွေဟာနှုတ်ကပတ်တော်ကိုစွဲတာလားထုံးစံကိုစွဲတာခရိယံထုံးစံဖြစ်သွားတယ်ဟုတ်လားမဟုတ်လားဒါကြောင့်မလို့ချစ်တော်ကြီးကိုမောင်နှမဆရာမစွဲနဲ့ဆိုတာဒါပဲဆရာစွဲသွားတဲ့အခါကျတော့သူတို့ရဲ့လုပ်တဲ့အရာတွေကိုကျွန်တော်တို့ကစီကံတစ်ခုအနေနဲ့ပြန်တတ်မှတ်မိတော့အဲ့တော့လွဲရောသူတို့မာရီကိုလည်းလိုက်ပြီးတော့မာရောဟုတ်လားမဟုတ်လားဒါကြောင့်မလို့ဒီနေ့ဓမ္မရှိတဲ့ညီကောင်မောင်နှမတွေကိုပြောခြင်းနဲ့ဆရာမဆွဲနဲ့ဆရာတပည့်ဖြစ်စင်နဲ့မလုံးနဲ့ဘသူတပည့်လဲခရစ်တော်တပည့်ခရစ်တော်ရဲ့တပည့်ခရစ်တော်တပည့်ပဲခရစ်တော်တပည့်ပဲမွေးတော့ကျွန်တော်သင်တန်းနေလောက်ပါတယ်ကျွန်တော်နဲ့လက်တွေ့တဲ့လူတွေရှိပါတယ်တချို့တွေလည်းယုံကြည်သူအနေမှုတော့ဆောင်ဖြစ်လာပါတယ်ကျွန်တော်ရောင်လို့တော့ကျွန်တော်တပည့်လို့မခံဘူးဘာမှမခံဘူးဘာဖြစ်လို့လဲယေရှုကိုလည်းမွေးထုတ်ခိုင်းတာပါလေတချို့လူတွေဟာငရေရလွတ်လားဘုသူ့လက်ထဲရောက်ဆရာလက်ထဲမှာပြတ်ချက်သွားအောင်နော်သွားရင်ကျေတော်ထုတ်ပြစ်ဘယ်ကလာမဆောင်ဘူးအတုပမချတယ်ပထမနဲ့ပေါ့ငါယေကူတည်သွားရင်ပဲတက်တယ်ကြည့်နော်ဟောကလည်းချင်းချောင်းနေတာသိတယ်မလားအာနာရီပါဝါရီနဲ့အမလီခရစ်တော်အစီခံဖို့လာတာသူတို့ကတော့အမလီဒင်းအုပ်ပုတ်ပဲတို့ရမတော်တဆတိုက်ဆိုင်ခွင့်လို့တော့ဒီ YouTube ကြီးရဲ့လူတွေအမှုတော်ဆောင်ဆိုတာအစီခံပဲဒီလိုပြောလို့ဆရာဝင်ရမောင်းငါတက်နေမယ်မလုပ်ဘူးအစီခံပဲလေဟိုချင်းချောက်ဒီချင်းချောက်လောက်ဆရာအကြောင်းမရှိပါဘူးသင်္นานတော်တက်တာနဲ့အမလေးပါမင်းရှင်ရသေးတယ်သင်္นานတော်ဘူးအလုံးရှင်တင်ရတာတစ်မျိုးသူ့တင်ရတာတစ်မျိုးနောက်ဘက်တော့နားထောင်တာမကောင်းလားဆရာတိတ်ဆွဲသွားတော့အဲ့ဆရာကိုဘာလုပ်လိုက်ပြီလဲချုပ်လိုက်ချုပ်လိုက်ဘသွားအောင်အလာရအောင်ဖြစ်လာကြည့်ဒါအများကြီးပဲပမာပြေမှာအတုပမချောင်းပြေးတာနဲ့မင်္ဂလာမဆောင်ပြေးတာနဲ့မျိုးမျိုးလေးချုပ်လိုက်လာတယ်အဲ့ဗမာပြည်စနစ်ကတပြည့်ပြည့်ဗမာပြည်ဆရာတွေကဘယ်ဥသေးလာလဲအဲ့စနစ်ကိုအမေရိကကြီးတည်လာတယ်အမေရိကကြီးလာချုပ်တာမရှိဘူးလားရှိတယ်အဲ့ဒါဘသူ့ကိုချုပ်လို့ရတယ်မှတ်တာဆရာဆွဲတဲ့လူချုပ်လို့ရတယ်ဟုတ်လားမဟုတ်လားအဲ့တော့ဒီနေ့ကျွန်တော်ပြောခြင်းနဲ့ဆရာမဆွဲရဘူးငရေကတော့လွတ်ပြီဆရာလက်ထဲပြန်ဒုက္ခရောက်နေပြီမရှိဘူးလားအေးအဲ့ဒါလေးသတိထားဖို့လိုတယ်။ကဲနောက်တစ်ခုထပ်ကြည့်မယ်။နောက်တစ်ခုကျွန်တော်ထပ်ပြောမယ်။ဓမ္မရာဇဝင်တတိယဆောင်အခန်းကြီး73အဲ့ဒီအဖြစ်ပြက်လေးကိုပြောလိုက်။300အခန်းကြီး73အဲ့ဒီအဖြစ်ပြက်ပြောမယ်။ရှောလမုန်ရဲ့သားနာမည်ဘာခေါ်လဲ။ Jonathan Jonathan Sorry.အစံရကိစ္စရှိကိစ္စရှိဘယ်လိုလဲရေယောပါရောပါလားရေယောပါရေယောပါရေယောပါရေပါလားပါလားရေပါလားဟလာလူလေခရီးရနေဝေါ်ပြသနာပါရှောလမုန်တော့ဒီတဲ့သူ့သားပြတ်တဲ့ဆိုင်ရောပေါ့ရေရောဆရာရဲ့တယောက်တည်းရှိတာမဟုတ်လားလေ200ဟာသူလည်းကမကြားတော့ပြန်လာမဟုတ်လားအဲ့ဘက်နဲ့အဲ့ဘက်တမလားအဲ့ဘက်ခင်ဗျာအဲ့ဘက်ကိုင်းတဲ့လူကြီးကစောက်ကိုင်းတဲ့လူနဲ့သင်သေးရဲ့ဘောစောက်ရွေးနေရတာဖုန်းနံပါတ်မှန်းရင်လည်းအဲ့ဘက်မှာစောက်လို့မဆူလေအဲ့ဘက်နာယလန်လေအဲ့ဘက်ဖုန်းခေါ်ကြလေ
ဆောင်းဆာရဲတမားလို့အိုက်ပတ်တမားပြန်။ဘာနေရာတော့ဆောင်းနေရာတော့ဆောင်းအိုက်ပတ်မှာကိုရှိ။အိုက်ပတ်တမားအိမ်လာတတ်တယ်။အိမ်လာလေးတော့မိမရေစက်ကူတုံနေလို့စက်ကူထည့်ပေးလိုက်ပါ။အပေါကအိုက်ပတ်ပြီးလေပြီ။နေရာကအိုက်ပတ်နေရတယ်ဆိုတော့အိုက်ပတ်။နေရာကမရဘူး။စက်ကူလည်းသူ့နေရာနဲ့သူ့တုံးပါလေ။နော်အဲ့ဒီကြောင်းကိုပြောသူများပြုတ်ပြတယ်ကြားဘူးကဲယောဘယောဘရှောမုန်ရဲ့တားနာမယ်ယောဘယောဘကြွလဲအော်အော်အတတိတော်ပါလို့နဲ့ငါပြောမလို့ဘာလားယောဘခင်မတိုက်ပြီးနှစ်ချမ်းကွဲသွားတယ်ကွဲသွားတော့ဟိုဘက်တစ်ဖက်မှာဘယ်သူဥဆောင်လဲရေယောဘရေယောဘဒီဘက်မှာကတော့ယောဘဒါနဲ့ဒီယောဘကဗျာကင်းအလိုတော်ရှိတဲ့ဘက်ကိုသူရောက်တယ်ဒါကတော့အလိုတော်မရှိတဲ့ဘက်ရောက်သွားတယ်သူတို့ကအမြဲတမ်းလဇန်နေပွဲနေဆိုရင်အဲ့ဒီယူဒလူတွေကယေရုရှလင်မှာဖျားလာရှိခိုးရတယ်နေရာကသွားရှိခိုးလို့မရဘူးယေရုရှလင်လာရှိခိုးရတယ်အဲ့တော့ဖယားရှိခိုးမဲ့နေရောက်တော့သူ့အောက်ကလူတွေကလည်းဓမ္မရေရောဘောင်အောက်ကလူတွေကလည်းဒီလိုပဲလာရှိခိုးတယ်လာရှိခိုးတော့ရေရောဘောင်စိတ်ပူတယ်ခဏနေဟိုမှာဖယားသွားရှိခိုးတော့ပြန်မလာရင်ဒုက္ခရောဘောင်ကစီးယုံလိုက်ဘယ်လိုလုပ်လဲဒါကြောင့်မလို့လေစိတ်ပူတယ်စိတ်ပူပြီးတော့မသွားနဲ့ဆိုရင်ရမလားမရဘူးအဲ့ဒါနဲ့ဘာလုပ်လိုက်လဲဆိုတော့ဓမ္မကြီးဒီမှာပဲဖျားရှိခိုးလို့ရအောင်ဒီဘက်မှာတွားစရာမလိုအောင်ဒီဘက်မှာရစ်ပလင်ရှိတယ်ဖျားရှိခိုးလို့ရစ်ပလင်ဒါနဲ့ရေရောပါအောင်လည်းသူ့စီမှာပါလုပ်လိုက်လေရစ်ပလင်လုပ်လိုက်ဒီမှာဥပုပ်ဆောက်တယ်လာဇန်းနေဥပုပ်နေမှာဒီဘက်မှာလည်းဥပုပ်ဆောက်ဖို့သူလုပ်လိုက်ဒီဘက်မှာရေပရောဟိတ်ရှိတယ်ကြည်ဖျားလို့တော့ရှိတဲ့ဘက်မှာရေပရောဟိတ်ဖျားခန်းတဲ့ရေပရောဟိတ်ရှိတယ်ဒီဘက်မှာလည်းသူ့ဟာနဲ့သူရေပရောဟိတ်ခန်းလိုက်ကြည်နော်လိုက်တော့တာမညာလူတို့ကိုယေဘရဟိအရာ၌ခန့်လီယေယောဘောင်ကလေရိုးရိုးလူတွေတာမညာလူတွေဖျားပိတ်သိမ့်မပေးတဲ့လူတွေဖျားမခန့်တဲ့လူတွေကိုသူကသူခန့်လိုက်ယေဘရဟိလုံးချင်လာခဲ့တမလုံးကျွန်တော်မင်းမဲဒီဘက်ကယေဘရဟိကဘယ်သူခန့်ဘယ်သူခန့်ဒါဘယ်သူခန့်လဲယေယောဘောင်ခန့်လူခန့်ဒါကသာသူရွေးဒါကလူရွေးတာအမှုတော်ဆောင်နှမျိုးရှိဖျားခန့်နေလူခန့်ခါရတော့ဒီဘက်မှာလည်းပွဲနေသူတို့လည်းပွဲနေလုပ်တယ်ဒီဘက်မှာဥပုပ်ဆောက်တယ်သူတို့လည်းဥပုပ်နေဥပုပ်ဆောက်တယ်ဒီမှာလည်းရစ်ပလင်ရှိတယ်ဒီမှာတော့သူရစ်ပလင်လုပ်တယ်ငါလူတွေပွဲနေဆိုဒီမှာမသွားနေတော့ဒီမှာပဲနေတော့ဒီတို့ပင်မှန်ပါတယ်ဖျားလို့တော့သွားမလားသွားမယ်ဒီကဖျားခန့်တာဟိုကလူခန့်တာလားဘယ်အလုပ်ဖြစ်မလဲဗမာပြည်မှာလည်းအသင်းတော်တော်တော်များများကိုကိုအသင်းသားတွေပျောက်ကုန်တော့ဟိုသွားဒီသွားဆိုတော့မသွားနဲ့ဆိုမဲ့ပြောမရအိမ်တော့ဖျားခိုးထွက်အိမ်ရှိကခိုးထွက်အဲ့ဒါနဲ့ဘာလို့လဲသလားသူများတင်တန်းလို့သူတို့လည်းလုပ်တယ်သူများဘာလို့သူတို့လည်းလုပ်တယ်သူတို့စမှာဘာခွန်အားမှလည်းမရဘယ်ခွန်အားရမလဲနှုတ်ကပတ်တော်မှမတင်တတ်တာချက်ပါမှာဆိုရင်ငါတို့လူမျိုးတွေမနေရောက်ရောက်ပြီကျက်ကမတင်တော့ဂျပန်ကြောက်ပြောအမေရိကန်မှာငါတို့လူတွေဘယ်နှသိန်းအောင်ရှိပြီအဲ့ဒါလေးတွေပြောပြီးတော့ရန်ကြီးကောင်းကြီးပြပါစေစင်တော့ဘယ်ခွန်အားရမလဲဒါပေမဲ့မလုပ်ရင်လည်းမရဘူးလေဒီဘက်ရောက်ကုန်တာကိုသဘောပေါက်လားအဲ့တော့ကြည့်ဒါလူလောက်တာဒါဖျားလောက်တာဒါနဲ့ဒီဘက်ကဖျားမခင်လူကလေဒီဘက်ကိုသွားလိုက်ဒီအကြီးတော့ဖျားရှိလူကဒီဘက်သွားလိုက်ဖျားလို့တယ်သူတို့သူတို့ရဲ့ရစ်ပလင်ကိုလေလက်ညှိုးထိုးပြီးတော့ကအပြစ်ပြန်တရက်ကြရင်ဒီပေါ်မှာလူသေးရဲ့အယိုးတွေမရှိဘူးအပြစ်ပြန်အပြစ်လည်းတင်လည်းတင်ဝင်ချက်ချင်းဟိုဘက်ကဘယ်ကြီးရေရောပါကလေစိတ်တူပြီးအဲ့ဖျားရှိလူလက်ဆားလိုက်လက်ဆားလိုက်တော့အဲ့လက်ကချက်ချင်းပြန်ချလို့လည်းမရဘူးမလို့လည်းမရဘူးချက်သွားတယ်ဟာ
ငါလက်ဆမ်းလိုက်တဲ့လူကဘုရားသခင်လူပဲနေမှာဒါကြောင့်ငါလက်ကြီးကချလည်းမရမလည်းမရချောက်တော့ချက်ချင်းတောင်းမနဲ့ငါ့ကိုခွလို့ပါတယ်ဘုရားသခင်ဆူတောင်းပေးပါတယ်ငါလက်လူဖြစ်သွားတယ်ကိုကချက်ချင်းဆူတောင်းပေးဒါနဲ့အဲ့တည်းမှာအဲ့ဒီရေရောပုံသက်ကပြန်ကောင်းသွားတယ်အဲ့ဒီတည်င်းကိုလူတွေအများကြီးကြားရောပြင်မှာတည်င်းကြားလဲကြားရောဟာမြို့ထဲမှာအလိုဖြစ်တယ်ဘုရားသခင်ကိုလက်ညှိုးထိုးပြီးလို့ငါတို့ဆရာကြီးလက်ချောက်သွားတယ်ဆိုတာအဲ့ဘုရားသခင်လူမရောက်သွားလဲအဲ့တော့တောင်လေးတစ်ယောက်ကပြန်တဲ့ကအိမ်မှာပြောတာအိမ်မှာအဖိုးကြီးတစ်ယောက်ရှိတယ်အဖိုးကြီးကကြားရောအဲ့ဒီအဖိုးကြီးကပရောဖက်အိုးဟိုတုန်းကပရောဖက်ပရောဖက်အိုးစာတက်ကြီးပြီအရင်တော့ကပရောဖက်အဲ့ပရောဖက်ကြီးကကြားရောတခြားနားထောင်နေကြတယ်နော်ဒါနောက်သင်္ကသတခုကြားလဲကြားရောဟာသူလည်းတွေ့ကျင်တာပေါ့နော်လက်ဆက်လိုက်တာလည်းလက်ကြီးချောက်သွားတယ်ဆိုတော့လေအဲ့လိုလူသူလည်းတွေ့ကျင်တယ်ဘလို့ဘုရားတခင်လူလဲဆိုတော့မင်းတို့ပြောနေတာအဲ့ဒီလူရှိနေလားအဲ့ဘုရားသခင်ကြီးရှိနေလားပြန်ပြီပြန်သွားပြီအဲ့ဘုရားသခင်ကလေမတော်ဆရာကြီးကဘုရင်ကြီးကကျွေးလာဘာကျွေးကြည့်မစားဘူးလက်ဆောင်ပေးမယူဘူးအိုးအောင်းဆရာဘုရားမာရတဲ့အဲ့ဒီဘုရားခင်ကိုဒီလိုသွားတာလို့အဲ့ဒါပြီးအဲ့ဒီကပေးတဲ့လက်ဆောင်လည်းမယူနဲ့အလူငွေလည်းမယူနဲ့ဘာကျွေးကျွေးမစားနဲ့ရေတော်မတော့နဲ့အဲ့လိုမာရတယ်ပြန်တန်တိုင်းဖယားကြီးကဘာလက်ဆောင်လည်းမယူဘူးဘာကျွေးလည်းမစားဘူးပြန်သွားတယ်အဲ့ဒီကြောင်ပရောဖက်အိုကြီးကိုပြောတယ်ဒီပရောဖက်အိုကြီးကဒီကနေပြီးတော့အဲ့ဒီလူပြန်သွားတဲ့လမ်းကိုလိုက်တာတခါလေလိုက်တော့အော်တနေရာမှာတွားမီရောဒီမှာတွေ့ပြီဖယားကြီးကလူကိုသူတွေ့ပြီဖိုးကြီးကအဖိုးကြီးကလည်းပရောဖက်အိုဒီလူငယ်လေးကဒါဖယားသခင်ရဲ့လူကြည့်နော်ဖယားလူဖယားလူကိုဖယားနှုတ်ကပတော်ပေးလားပေးတယ်အဲ့ဒီမှာဘာကြည့်ကြည့်မစားနဲ့ရေလည်းမတောင်းနဲ့လက်ဆောင်လည်းမယူနဲ့ပြန်တခြားလားနဲ့ပြန်အဲ့ဖယားလူနားထောင်လားနားထောင်နေပြန်သွားတော့ဥပရောဖက်ကိုလိုက်လာရောအမတွေ့ရောလမ်းဆုံးဟေးဖယားသခင်လူပရောဖက်ဦးရပြောတယ်ဟဲ့ဘုရားသခင်လူငါလည်းမင်းလိုပရောဖက်ပဲဒါဆိုအထိတ်ပဲလားအဲ့ဒီဘုရားသခင်လူကပါလေအရင်တော့ကပါလေ तू လည်းဘုရား तू လည်းပရောဖက်ပဲပရောဖက်ဦးရလာပြောပြီဟေးဘုရားသခင်လူငါလည်းမင်းလိုပရောဖက်ပဲပြီးမှငါကိုကောင်းကင်တမန်လာပြောတယ်ဘုသူလာပြောတယ်ကောင်းကင်တမန်လာပြောတယ်နှုတ်ကပတ်တော်ရောက်လာတယ်ကြည်ကြည်ကြည် तू ပြောတဲ့စကားထဲမှာပါတဲ့စကားလုံးတွေပြောမယ်အဲ့ဒီပရောဖက်အိုကြီးပြောတဲ့စကားထဲမှာပါတာသုံးလုံးငါလည်းမင်းလိုပရောဖက်ကောင်းကင်တမန်လာပြောတယ်ကောင်းကင်တမန်လည်းပါတယ်သူစကားထဲမှာနှုတ်ကပတ်တော်ငါစီကိုရောက်လာတယ်နှုတ်ကပတ်တော်လည်းပါတယ်စကားထဲမှာနော်မင်းငါနဲ့လိုက်ရငါနဲ့တူတူအိမ်လိုက်မဟုတ်စားရေတော့ရမယ်ငါ့ကိုဖျားမာတယ်ပြောတော့ဟိုပရောဖက်ကလေးကစသိတ်ကဩသူလဲအဲ့လိုပရောဖက်ကောင်းကင်တမန်သူ့လာပြောတယ်နှုတ်ကပတ်တော်သူစီရောက်လာတယ်အဲ့ဒါနဲ့သူပါပြည့်လဲလိုက်သွားရောလိုက်သွားရောလိုက်လဲလိုက်သွားပြီးမှဇပွဲဝိုင်းမှလေဇပွဲမှလေစားတယ်စားတဲ့အခါကျတော့စားရင်းနဲ့သူတို့နှစ်ယောက်ပဲရှိတာနော်ကျန်စာဖတ်သူစမ်းတယ်သူနှစ်ယောက်ပဲရှိတာစားရင်းနဲ့ပရောဖက်ကိုကြီးကထအော်တာအော်တာသင်ဟာဖယားစကားနားမထောင်တဲ့အတွက်ဘိုးမေးတွေသင်ညိုင်းမှာမင်းကိုမတကြိုစားဘူးကျင်းရတာနှစ်ယောက်တည်းရှိတာကွာဖြည်းဖြည်းပြောလေကြားပါဒါပေမဲ့ကျန်စာမှာအော်တယ်လို့ရေးတာနှစ်ယောက်တည်းရှိတာအဝေးကြီးလည်းမဟုတ်အော်တာအော်ဟိရေးဆူလီအော်ပြောတာဒီပရောဖက်ကတကယ်ပဲဒီကောင်လေးပြန်သွားရောပြန်သွားတော့လမ်းကချက်သေးကြိုက်နေပြီွာကြည်အဲ့ဒီကောင်လေးပရောဖက်ခလေးသူဘုရားစကားနားထောင်နားထောင်လားနားထောင်လားသူ့ဘုရားကဒီမှာမစားနဲ့ရေမတောင်းနဲ့ပြောလားလက်ဆောင်ပေးမယူနဲ့ပြောလားအဲ့ဒါဘုရားပြောတာအခုသူ့ကိုဘယ်သူလာလိန်သွားလဲပရောဖက်အိုးအိုး
prophet ကို service ရင်းနေတဲ့ prophet ဘာနဲ့လိမ်သွားရလဲဇကလုံး3လုံးပဲဇကလုံးဘယ်နှလုံးလဲ3လုံး3လုံးတစ်လုံးကဘာလဲ prophet ဘာလဲ prophet ကောင်းကင်တမန်လာပြောသွားတာနောက်ကပတ်တော်ရောက်လာအဲ့ဇကလုံးနေနေလိမ်လို့ရလားရလားဒီနေ့ခရိယနေသတိထားခရိယန်တွေကလည်းပရောဖက်ဆိုအယူမူပဲပရောဖက်မှာပရောဖက်ဖယားပြောပြောမပြောပြောပရောဖက်ဆိုသိကြိုက်တရားဘလို့ပဲဟောနှုတ်ကပတ်တော်အဲ့အဲ့လိုပါလာစမ်းတော့ကြာတမန်ကျမ်းစာဆိုသိကြိုက်တချို့ခရိယန်တွေကဘာကိုကြိုက်လဲနှုတ်ကပတ်တော်ဆိုစကားလုံးကြိုက်မတူးနော်ဥမာတချို့နေရာမှာဘုရားရှိခိုးရင်ဟာလေလုယာဆိုတဲ့စကားလုံးကြိုက်တဲ့လူတွေရှိလားဘုရားရှိခိုးအစအဆုံးခွန်အားပေးပြီးဟာလေလုယာတစ်လုံးမှမပြောလို့စင်ရည်ပြီးပြန်သွားတယ်။တရားတော်ကောင်းပါလေပြီးဆရာအောင်လေဟာလေလုယာတစ်လုံးလုံးတော့ထက်တဲ့နေ။သူကဘာကိုကြိုက်တာလဲ။ဟာလေလုယာ။အဲ့ဒါကိုကြိုက်တယ်။တချို့အသင်းတော်တွေကဗမာပြည်မှာရှိတယ်။တမာတရားတွေကြိုက်တယ်။တမာတရားတစ်ချက်ပြောမယ်။အဲ့တမာတရားဆိုစကလုံးကိုကြိုက်တာ။ကြည့်နော်။အစအဆုံးတရားဟောတယ်တမာတရားဆိုစကလုံးလေးမပါဘူး။တော့စိတ်စင်ရည်ကြည့်နော်တချို့တွေကကျန်းစာဖတ်မယ်ဆိုမကြိုက်ဘူးရွှေကျန်းချက်အဲ့ဒါမှကြိုက်တာတယောက်တယောက်ကြိုက်ဘူးလားမတူဘူးတချို့တွေကဘာကြိုက်လဲဘုရားရှိခိုးပြီးအော်ဘေးအဲဟုတ်လားဘယ်နှချိန်လဲ3ချိန်ပြီးမှပြန်လာဘုရားရှိခိုးတာပြီးတော့အော်ဘေးမော်လိုက်ရလို့စစ်ဖို့ပြီးပြန်တော့တော့ originally မမောင်းတော့ဒါပေမဲ့ကျွန်တော်ပြောနေတာဇကလုံးကိုပဲကြိုက်ရင်အဲ့ဇကလုံးနဲ့သိကိုလှည့်ပြလို့ရတယ်မှတ်ထားသဘောပေါက်လားအခုဒီ prophet ခြံနေလေဘာနဲ့ခံလိုက်ရလဲဇကလုံးဇကလုံး prophet တို့ကောင်းကင်တမန်တို့ဟုတ်လားနှုတ်ကပတ်တော်တို့ဇကလုံးပဲတကယ်တမ်းဆိုလိမ့်သွားတာပြန်တော့ချင်းသိကိုက်ပြီးသိသွားတယ်မဟုတ်လားဒါကြောင့်ဒီကလေးဟာဘယ်သူလက်ထဲသွားပြီးတော့ကြာနေလဲဇကလုံးလက်ထဲသွားကြာတယ်ငရေကတော့လွတ်လားလွတ်လားလွတ်တယ်ဆရာလက်ထဲရောက်လားဇကလုံးလားဇကလုံးဇကလုံးနဲ့ရောက်နေတယ်ဒါကြောင့်မလို့ကြမ်းပိုက်တစ်ပိုက်ကိုဖတ်ပါရေစကြေလ73အငယ်23အဲ့ဒါကိုဖတ်စေချင်တယ်ရေစကြေလ73အငယ်23ကျမ်းစာမှာရှိလားယေဇကျေလဆိုတာ။ဟောယေဇုတော်ပဲ။ယေဇကျေလ7:23တွေ့ပြီလား။ကဲဖတ်ကြည့်အောင်မမြင်ရကြပရောဖက်ပြု၍မဟောရကြရပြီအနောက်ကလိုက်စုငါဤလူတို့ကိုတင်တို့လက်မှငါကင်နှုတ်မိငါဤလူတို့ကိုပင်တို့လက်မှငါကဲနှုတ်မိအဲ့မှာပြောတဲ့တင်တို့ဆိုတာဘုသူပြောတာဟမ်ကျွန်တော်တို့ပြောတာလားငါဤလူတို့ကိုတင်တို့လက်မှငါကဲနှုတ်မာယွန်းတော်မှုလို့ဆောင်ပရောဖက်တလွဲတွေပြောတာအေးပရောဖက်တွေလေအတုအလိမ်တွေလေအာပေါ်ကြည့်တော့ချင်းယေရမိခေပေါ်သလားမမင်းနဲ့ပရောဖက်အတုတွေဒီမှာယေဇကျေလပရောဖက်အတုတွေပေါ်သလားမမင်းနဲ့ဒါကြောင့်မလို့ဖယားကပြောသင်းလူတွေငါဤလူတို့ကိုဘယ်သူလက်ကကယ်မလဲသင်တို့လက်မှာအဲ့ဒါဘယ်သူပြောတာလဲပရောဖက်အတုတချို့ကငရေရတော့လွတ်ပြီပရောဖက်အတုစီမှာပြန်ကြတယ်ငရေကြတာကိုယေရှုကယ်ပြီးပြီဒါပေမဲ့ပရောဖက်လက်ထဲပြန်ကြတယ်ဆရာလက်ထဲရောက်တာတို့ပရောဖက်လက်ထဲရောက်တာတို့ငရေရောက်တာတို့အမျိုးမျိုးရှိတယ်သဘောပေါက်လားဒါကြောင့်မလို့ဖခင်ကပရောဖက်လက်ထဲရောက်တဲ့လူရောပြန်ကယ်ဖို့လိုလားလိုလားဆရာလက်ထဲရောက်တဲ့လူရောပြန်ကယ်ဖို့လိုလားငရေရောက်တဲ့လူရောဖခင်ကယ်လားဒါကြောင့်ဒီမှာရှိတဲ့ညီပေါ်မောင်တော်မတချို့တွေဟာ
ဆရာလေးနဲ့ပတ်သက်ပြီးချီနှောင်ရဲခံနေရတယ်။ကျွန်တော်ပြောပြီနော်ဆရာလေးနဲ့ပတ်သက်ပြီးဘာခံနေရလဲ။အဲ့ဒါဆရာဆိုရင်ဒီဆရာမဒီဆရာဘာသူပြောပြောသူပြောမှလက်ခံတယ်။ဒါကြောင့်နောက်ဆုံး confirm ပဲဆရာနဲ့နောက်ဆုံး confirm ပဲအဲ့ဒါမှန်လားမှန်လားဆရာ right မှန်ပြောခဲ့ကျမ်းစာတော်ဘယ်လိုဆရာမှန်မှန်လဲကျင်းတော်ကျွန်တော်မေးမနော်လူတယောက်ကခရစ်တော်မရသေးဘူးခရစ်တော်လည်းမခံသေးဘူးနော်သူ့ကိုခရစ်ရမလေးရဲ့ကြိုက်ဒါနဲ့အဲ့ဒီခရစ်တော်မရသေးတဲ့လူနှစ်ချင်းခံပေးပြီးတော့မှခရစ်ရရဲ့ထုံးစံနိုင်လက်ထပ်တယ်မှန်လားမလားသူခရစ်တော်မရသေးဘူးဒါပေမဲ့ဒီကောင်မခရစ်ရမလေးနဲ့ကြိုက်တော့သူကဘာလုပ်လိုက်လဲနှစ်ချင်းပြေးပြီးတော့မှဘာလုပ်ပေးလိုက်လဲမလားမလားတရားရာခိုင်နှုန်းအပြည့်မှားပါတယ်ပြက်ပြက်ပဲဗမာပြည်မှာအဲ့ဒါမျိုးလုပ်တဲ့လူရှိလားဩပေါ်လာမင်းနဲ့အလို့တင်တော့လေလက်ထက်တာတော့မှကြီးပုံနဲ့မလဲတန်တန်တန်တို့တန်တဲ့တို့တပြီးပြန်လဲထောက်ခွာတော့ပါမယ်ပြိတ္တမြာလေးစားတော့ဖြစ်မတည့်ရပြီအလုံးမတည့်ရနေကီးဘုတ်ကလည်းပါလဲတန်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 ပန်းချလိုက်ပြီစံတော့ကြောက်ခဲခဲကျင်းမဟုတ်ကဟုတ်ကလည်းလုပ်ပန်းလာခြင်းအဲ့ဒီမင်္ဂလာဆောင်စီကန်ရှိလားရှိဦးလားညီလားညီညွတ်လားညီညွတ်တယ်အိုးပရိသတ်တရားသဘောတူလားတူတယ်ဘယ်တွေးရိုက်လိုက်ဒီတွေးရအောက်မှာအားလုံးပြန်ဆုံမဲ့ဟာအကြီးတွေးမနေနဲ့ပြန်တွေးမှာအဝရောက်တယ်ဘသူပြောလဲဒါမျိုးလက်ထပ်ဖို့ဘယ်ကျဆာမှာပြောလဲလိုက်ဆိုမကြည့်တဲ့တဘောမကြည့်ဘူးမထမ်းရဘူးထမ်းရဘူးဓမ္မဆရာကြီးကပြောတယ်နှစ်ချင်းခံထားလိုက်ခဏပြီးလက်ထပ်ပြီဖယားသခင်ကဟုတ်ပါမလားအဲ့ဆရာဖယားသခင်အဲ့လိုဘရောင်းပြောဘရောင်းပြောဖယားအဲ့ဒါနားလဲစီချင်းဓမ္မထမ်းထားပြီးသားလို့ပြောမှာဆရာဘုမပြောတယ်ဖြေရည်ခရောက်ကြပြဲကွဲမင်းငါလည်းတင်နာမတယောက်တူရမယ်ကွတ်တီခွေးမတော့စဉ်းစားတဲ့သူများတိုက်ဆိုင်ယူပြီးရင်တခါလည်းမထားမကွာရမလားနော်မကြီးတဲ့တဘောထန်ထားတဲ့လူကတော့ကွာလို့မရတော့ဘူးအဲ့ဒါအဖိုးကပေးပြီးတော့သူပြောင်းလဲအောင်ဒါပဲပြောင်းလဲအောင်ဘိုးကပေးတော့တချို့ကပြောတယ်ဘာဖြစ်လဲလဲဆက်စံတော့ခေါက်ပြီးဟောခိုင်းလိုက်ငါအလောက်အားသလားနေတော့ဓာတ်ကျုပ်တို့ဘုရားငါတို့ရွေးထားတာခရီးသည်အမှုတော်ကြောင့်ဘရောမတာမျိုးမလုပ်ဘူးတချို့တွေရှိတယ်ခေါ်လာဆရာဟုတ်ပြုံးတယ်ဘာလို့လဲကျမနဲ့လက်ထပ်လို့သူမှပြောင်းနေသေးလို့နေယူဖို့ငါဟုတ်ပြရမယ်ဩအားလေငါမဟုတ်ပြပါဘူးအဲ့ကောင်လေးကမဟုတ်ခင်ကလေးကဘာသလားယုံနေရေရဲစင်းတော့မယ်တစ်ချင်းပဲတော့နေတော့ဒီလိန်နာမို့ငါပါလိန်ခံရမယ်ဘယ်လိုလုပ်သွားယုံမလဲဘာမှတော့မသိသေးဘူးသူယေရှုကိုယုံတာလားသူ့ကိုယကျင်လို့လားသူ့ကိုယကျင်လို့ပေါ့မဟုတ်ဘူးလားသူ့ကိုယကျင်လို့နှစ်ချင်းကနာအကြောင်းခရစ်ယာန်နေရာမသိဘူးမသိတဲ့အခါကျတော့အဲ့ဒါသွားပြီးယုံပါလေဒီထဲမှာသွားနေပြလိုက်ရောခလေးတရားတော့လည်းရအောင်သွားရင်ခိုင်းလို့ပဲပို့ပါပါမယ်ကိုဖြစ်သွားအဲ့ဒါမှမိမ့်မှငူကျမသူ့ယုံနေဆိုလို့ယူတော့မြေမြတ်ခွင့်ကြည်နော်သူ့မေးမင်းရင်တော့ခရစ်တော်မယုံလားမယုံမယုံပြပါလို့နှစ်ချင်းခံနှစ်ချင်းခံမဒီချင်းမျိုးသမီးနဲ့ရမယ်ပြောတော့အဲ့ဒါနဲ့ဟာနှစ်ချင်းခံမသူနဲ့ရမယ်ဆိုတော့နှစ်ချင်းခံရတာပေါ့ဒါဆိုမင်းဘာခရိယာလဲပြက်စွန့်ကျင်ခရိယာစွန့်ကျင်လို့ကျင်လို့ရေလက်ဆင်းသွား
တချို့နေနဲ့ကချင်မကိုရာရကြီးလို့ရေထဲပြင်းစင်းသွားတယ်တချို့တွေလည်းကရင်မအေဝါခရီးမတော်စားတိုက်ဆိုင်ခွန်းလို့ဥပမာပြောတာမှန်သွားရင်ခွန်းလို့ဒီထဲမှာဘယ်သူနာမည်ပါဆိုတာကျွန်တော်သိတာမဟုတ်ဘူးနာမည်တူရင်လည်းတောင်းမှန်တယ်ခွန်းလို့ပြောချင်တာဒီနေ့ခရစ်တော်ကြောင့်ဖြစ်မှာအစ်စ်ဟုတ်တာမဟုတ်လားအေးအဲ့လိုမှားတဲ့ဥစ္စာကိုရှောက်လုံနေတာဟာစနစ်တကျလုံလားမလုံလားဖျော်ဖျဲလားစနစ်တကျလားစနစ်တကျဒါကြောင့်ကျမ်းစာပြောတယ်လိုက်ဆိုငါတို့သည်တညီတညွတ်တီလမ်းလွဲကြပြီသေချာရေးတဲ့ယောမကျမ်းမှာလမ်းလွဲတာတော့မှညီးနေတာချင်းတော့ဒါကြောင့်ဒီနေ့ပြောမယ်အဆုံးသတ်လိုက်ပြီသင်ခန်းစာကို၃ခုဗာဆွဲဘာဆွဲလဲဆရာဆွဲဆရာလက်ထဲကြာနေတဲ့လူရှိလားရှိဘာဆွဲလဲပရောဖက်ဆွဲရှိလားပရောဖက်လက်ထဲမှာကြာနေတဲ့လူတွေမရှိဘူးလားအေးဒါကြောင့်မလို့ဒီနေ့ဓမ္မရှိတဲ့ညီကိုမောင်နှမတွေကျွန်တော်ပြောမယ်ဆရာဆွဲမရှိနဲ့ပရောဖက်ဆွဲမရှိနဲ့ဘယ်သူပဲဆွဲရမလဲပြန်ပြောဘယ်သူလဲခရစ်တော်ကိုပဲဗာဖြစ်လဲဆွဲလိုက်ရမဟုတ်ဘူးဆိုရင်တင့်ကိုစာတန်ကနိုင်လို့ရလားရလားဆရာတွေကိုစာတန်အချိန်မြွေးနိုင်လို့ရလားနိုင်လို့ရသွားတဲ့ဆရာတွေရှိလားတကယ်လို့များတင်ဆွဲတဲ့ဆရာဟာစာတမနဲ့နိုင်သွားတဲ့ဆရာဖြစ်ခဲ့တင်တော့ညံ့ညက်တည်ပြီးသားပါလို့မဟုတ်လားအေးတင်ဆွဲလန်းတဲ့ပရောဖက်ဟာစာတန်နိုင်သွားတဲ့ပရောဖက်ဖြစ်ခဲ့ရင်တော့တင်သွားပြီဒုက္ခရောက်ပြီဟုတ်လားမဟုတ်လားအေးဒါကြောင့်မလို့ဘု து ကိုပဲစာတန်ကဘု து ကိုပဲမနိုင်ဘူးလေခရစ်တော်ကိုဘယ်တော့မှမနိုင်ဘူးဟာလေလုယာအာမင်ဒါကြောင့်ခရစ်တော်ကိုဆွဲလန်းပါဆိုတာကသင်ကိုစာတန်ကနိုင်လို့မရဘူးပြောနေတာဒါပေမဲ့လူတွေကမသိဘူးဆရာဆွဲသင်တော်ဆွဲဂိုင်းဆွဲဟုတ်လားမဟုတ်လားအေးအဲ့ဒါအားလုံးစာတန်ကတည့်ရနိုင်သွားစရာအကြောင်းရှိတယ်သူတို့ကတော့ဖျားကိုမချစ်ဘူးနှုတ်ဘက်တော်နဲ့အသက်မရှင်ဘူးဆိုရင်စာတန်ကသူတို့ကိုတည့်ရပါဖြစ်တယ်နိုင်သွားရင်ကျွန်တော်လည်းအဲ့ဒီမှာဒုက္ခရောက်မလားမရောက်လားဒါကြောင့်မလို့သူတို့နိုင်သွားစရာအကြောင်းရှိတော့ကြောင်းသူတို့ကိုမဆွဲလန်းဘူးဘယ်သူ့ကိုပဲဆွဲရမလဲခရစ်တော်ဒါပဲပေါ့ခရစ်တော်ကဆွဲလန်းအဲ့ခရစ်တော်ဘယ်တော့မှစာလန်းမနိုင်ဘူးနိုင်ဘူးနိုင်လို့မရဘူးဘယ်တော့ကိုသာခရစ်တော်ကိုဆွဲလန်းထားမယ်ဆိုရင်အဲ့ခရစ်တော်ဘယ်တော့မှကိုယ့်ကိုအမှားမသိဘူးဟာလေလုယာအာမင်တောင်းနာလေစီချင်းဒါကြောင့်မလို့အခုကိုယ့်နှလုံးသားကိုကိုယ်စစ်စစ်တင့်ထဲမှာတင့်အထဲထဲမှာဆရာဆွဲတာလို့အဲ့ဒီစုကျေစုဆွဲလန်းတာလို့เนาะရှိရယ်ဆိုရင်အဲ့ဒီကတင်လို့မြောက်ကိုလို့ပင်ကိုတင်အတိဆုံးပဲတင်ဟာဆရာဆွဲလားမဆွဲဘူးလားအတိဆုံးပဲတင်ပဲဆရာကိုဆွဲလေအဲ့ဒါလည်းတင်ပြီအဲ့ဒါလည်းသင်သိတယ်ဘယ်သူမှပြောစရာမလိုကျွန်တော်တို့ဆွဲလန်းနေကျမဘယ်သူဘယ်သူဝိင္ကားတာကိုပဲဆွဲလန်းနေတကယ်လို့များခရစ်တော်ကိုမဆွဲလန်းပဲနဲ့ဆရာဆွဲတဲ့လူတွေရှိဒီနေ့သင်တော်တာရအဲ့ဒါကိုဘုရားရှင်အလိုတော်မရှိဘူးအဲ့ဆွဲလန်းခြင်းထဲမှာကြာဆုံးမှုရှိလားရှိလားရှိတယ်အဲ့ဆရာဆွဲတွေကကြာဆုံးမှုရှိဒါကြောင့်ကဘာမှာယာနဲ့ချီပြီးတော့ဆရာဆွဲတဲ့လူတွေသိသွားတာရှိတယ်အဲ့ဒီဆရာပြောတာနားထောင်တယ်နားထောင်ပြီးသိသွားတဲ့လူအများကြီးပဲတချို့တွေဆရာပြောတဲ့ကြီးပေါ်မှာရှောက်ပေသူရှောက်တယ်ရှောက်ပြီးတစ်ခါတည်းသိသွားတယ်သိသွားတယ်သူဆရာပြောနားထောင်တာဆရာပြောတဲ့ကောင်းကင်နိုင်ငံနဲ့မြေကြီးဘယ်ဟာပိုကောင်းလဲကောင်းကင်နိုင်ငံဒါဆိုအမြန်တရားမကောင်းဘူးလားအစိတ်တော့ပြီးသိတာအများကြီးပဲအများကြီးပဲသူဘာလို့ဆွဲလဲဆရာဆွဲတာအဲ့တော့ဆရာဆွဲတဲ့တော့ဆရာပြောတဲ့ကသူလို့တော့အဲ့တော့မာဝါဟုတ်လားမဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းနဲ့ခရစ်တော်ကိုပဲဆွဲတာခရစ်တော်ကိုဆွဲတာအဲ့တော့ဆရာဆွဲတဲ့လူရှိရင်အခုသင်မတရက်သင်အဲ့ဒီပြုတ်ကိုတောင်းမှသင်အာယုံထဲမှာသင်အတွေးခေါ်တဲ့မှာသင်တတ္တထဲမှာဒီနေ့ကနေစပြီးငါအဲ့ဆရာကိုလက်မခံဘူးပြောတာပေါ့ငါခရစ်တော်ကိုတာရင်ဆွဲလန်းမယ်ဖယားရှင်ကျမဆရာလေးတဲ့ခရစ်တော်ကိုကိုဆွဲလန်းတက်အောင်သင်ပေးပါမဆာမလို့သင်ပြောပါတင့်ကိုဘုရားခင်မှာဆာလို့ဟာလေလုယာအာမင်ဒါကြောင့်တစ်မိနစ်ချိန်ပေးမယ်
တမနစ်ချိန်ပေးမယ်ရှိတဲ့နေရာမှာကိုကဆွဲလိုက်ရင်ပေါ့နော်ကိုကဆွဲလိုက်ရင်ဟုတ်တယ်အဲ့ဒါငါပြောတာငါအဲ့ဒါအမြဲတမ်းငါစိတ်ထဲမှာဆွဲတယ်လေအမြဲတမ်းဆွဲလိုက်ဆိုရင်ပြောပြီးပြီခရစ်တော်ကိုကြိုက်ဘူးသူ့ကိုဆွဲတာပဲကြိုက်သူ့ကိုပဲစတာမနိုင်တာကြာတဲ့သူကိုနိုင်သွားစရာအကြောင်းရှိနိုင်သွားရင်သင်မှာဒုက္ခရောက်ပြီဒါကြောင့်အကယ်၍ခရစ်တော်ထက်တခြားတရားဟောတဲ့အဆရာတွေပရောဖက်ဆုယေရှုတွေကိုစွဲလန်းနေတာရှိတယ်။အဲ့ဒီကိုတောင်းမှာပါ။ဖယားရှင်ကျွန်တော်ကျမကိုကိုတော့ကိုပဲစွဲလန်းတောင်းတင်ပေးပါလို့ပြောပါ။တင်ကိုဖယားခင်မဆာ။အခုတခါလေးစတောင်းပေးမယ်။ကိုကိုယ်တိုင်စွဲလန်းထားတာရှိမှတ်တယ်ရော။အဲ့ဒီနေရာတွေကတင်ကိုဒုက္ခပြောက်သွားစေပါနဲ့။ကိုယ်တိုင်စွဲလန်းတာရှိမှတ်တယ်ရော။တင်အတိဆုံးပဲဖြစ်တယ်။တင်ကိုယ်တိုင်သိတယ်။တင်ဘယ်ဆရာတွေကိုတင်ဆွဲလန်းတယ်လဲ။ property တွေနဲ့ပဲဆွဲလန်းနေတာရှိတယ်။ဘုရားသခင်ပေးတဲ့ property ရှိပါတယ်။အတူရောက်နေလည်းရှိပါတယ်။ကျန်တဲ့ property လက်ထက်ချသွားတဲ့သူတွေကိုတွေ့ရတယ်။ property assist ဆိုတဲ့လူငယ်လေးတောင်မှလိန်တဲ့ property လက်နဲ့ဒုက္ခရောက်သွားတယ်။လိန်တဲ့ property ကလည်း property assist ပါဒါပေမဲ့ပိုတဲ့ property ပါဒါကြောင့်ပရောဖက်အချင်းချင်းတော့မဆွဲလိုက်ရဘူးလို့ကျွန်တော်ပြောနေတာဖြစ်တယ်။ပရောဖက်အချင်းချင်းတော့မဆွဲလိုက်ရဘူး။ကျမ်းစာတွေကပရောဖက်အချင်းချင်းတော့ဆွဲလန်းပြီးတဲ့အတွက်ဒုက္ခရောက်သွားတယ်မဟုတ်လား။ဒါကြောင့်မလို့ဆရာဆွဲပရောဖက်ဆွဲလန်းတဲ့သူစူတောင်းပြီးရှိတဲ့နေရာကနေပြေထွက်ခဲ့တာ။ပြေထွက်လာတာ။သင်တို့ကိုဘုရားကြီးမဆာ။သင်အတိဆုံးပဲဖြစ်တယ်။သင်အတိဆုံးဖြစ်တယ်။ရှင်းဖို့ထွက်ခဲ့တယ်။စတောင်းပြီးတင်အတိဆုံးတင်ကိုဘုရားသခင်မဆာမယ်ဘာဒီအရာတွေဟာဘုရားသခင်အလိုတော်မရှိတချို့တွေလည်းပြောတယ်ဆက်ဆံလို့ကျွန်တော်တို့ရောဆရာယူချုပ်တယ်ပဲကျန်းစာတော့မတိတ်မဖတ်တော့မှားပါလေမှားပါကျန်းစာကိုပုံမှန်ဖတ်ဖို့လိုပါတယ်ဖြစ်တော်ကြီးပုံမှန်တော့ကျန်းစာဖတ်ဖို့တရားဟောချက်တွေကြီးတာကောင်းတယ်ဒါပေမဲ့ကျမ်းစာတော့မဖတ်နိုင်အောင် YouTube ကနေတရားဟောချက်တွေလည်းပဲသင်ခေါ်အားယူနေဒါမဟုတ်ပါဘူးခေါ်အားယူပါမမှားဘူးဒါပေမဲ့ကျမ်းစာမဖတ်နိုင်အောင်ကိုဖြစ်နေရင်တော့ဒါမှားပါတယ်ဒီနေ့သင်အတွက်စတောင်းပေးတယ်သင်ကိုဖယားတကယ်ဟာလူပုဂ္ဂိုလ်တိတ်ဆုံးတယောက်ကိုဆွဲလန်းတာအလိုတော်မရှိဘူးခရစ်တော်ကိုပဲသင်ဆွဲလန်းရမယ် hallelujahခရစ်တော်ကိုပဲဆွဲလာပါခရစ်တော်ရဲ့တပည့်လည်းသင်ဖြစ်ပါလူဆရာတွေရဲ့တပည့်မဖြစ်ပါလေဖယားဘိတ်ဘိတ်ပေးတဲ့ဆရာတွေရဲ့တပည့်လည်းမဖြစ်စေနဲ့ဖယားသခင်ခရစ်တော်ရဲ့တပည့်လည်းသင်ဖြစ်ရအခုဆုတောင်းပေးယေရှုရှင်ဖယားနာမတော်ချီးမွမ်းပါဘုရားကြီးကိုတော့ကြီးတော်မှုကိုပြုအမောဘယ်ကိုပြုပါဖယားသခင်ဆရာဆွဲပရောဖက်ဆွဲအဲ့ဒီအပြစ်တွေကနေရွေးနှုတ်ပါဖယားသခင်ရဲ့လူတွေကိုလေးစားတာကောင်းပါလေအမြဲတမ်းလေးစားတဲ့သူတွေဖြစ်ပါစေတို့တော့ခရစ်တော်ထဲပဲဆရာကိုမှမဆွဲလန်းမိပါပြီတောင်းဆုတောင်းပါလိမ့်တရှိသောဝိညာဉ်တော်ဖယားမဆာတော်မူပါကိုယ်တော်ကပဲဆွဲလန်းတတ်တော်သားသမီးတွေဖြစ်စေတော်မူပါဘုရားသခင်လူထက်ဘုရားကိုဆွဲလန်းတဲ့သားသမီးတွေဖြစ်ပါစေနှုတ်ဘတော်ဝင်ငါတော်သူထက်နှုတ်ဘတော်ရဲ့အရှင်ခရစ်တော်ကိုဆွဲလန်းတော်သူများဖြစ်ပါစေအဖဖေကိုတော်ကိုဆွဲလန်းခြင်းနဲ့ပါဘဝတက်တာမြုပ်နှံခြင်းအဖြစ်အမောပဲလွတ်မြောက်ခြင်းအကျိုးကိုခံစားရပါစေအချို့တော်သူတွေဟာဆရာတွေလက်ထဲမှာချီအောင်ခံရပရောဖက်လက်ထဲမှာချီအောင်ခံရထိုသားသမီးတွေအတွက်စူတောင်းပါအဲ့ဒီချီအောင်ရင်းတွေကလွမြောက်ဖို့မိမိကိုမိမိဝန်ခံတတ်သောသူများဖြစ်ပါစေဒီထဲထဲမှာဆရာဆွဲပြီးမှမလွမြောက်နိုင်တဲ့သူတွေကိုကျွန်တော်တွေ့တယ်တင်းအတွက်1မိနစ်အချိန်ဒီအတွက်တစ်မိနစ်ချိန်ပေးမယ်ဒီထဲထဲမှာဆရာဆွဲပြီးမှမလွတ်မြောက်နိုင်တဲ့သူရှိတယ်ဒီထဲမှာရှိတယ်
တဲ့အတွက်တမင်းနေ့ချိန်ပေးမယ်နေထွက်ပါလေတင်းကိုစတောင်းပေးတင်းကိုတင်းအတိဆုံးပဲဆရာဆွေးတဲ့သူရှိတယ်ဒီထဲမှာရှိတယ်တင်းအတွက်ကျွန်တော်စတောင်းပေးမယ်တင်းကိုတမင်းနေ့ချိန်ပေးမယ်တင်းလွတ်မြောက်ဖို့ချိန်ပေးတယ်အဲ့ဒီရာတင်းဒုက္ခရောက်မယ်ခရစ်တော်ကိုပဲတင်းဆွေးပါတင်းအတွက်စတောင်းပေးမယ်တမင်းနေ့ချိန်ပေးမယ်ထွက်ခဲ့ခရစ်တော်ကိုမဆွဲပဲနဲ့ဆရာကိုဆွဲနေတဲ့သူတွေရှိနေတယ်အဲ့တော့စတောင်းပေးမယ်တင့်အတွက်ပဲဖြစ်တယ်နော်တင့်ကိုချိန်ပေးတဲ့အမြတ်ဆုံးထွက်ပါခဲ့ဒါတင့်အတွက်ခွင့်ရေးပဲဆရာဆွဲနေတယ်ရှိတဲ့နေရာကနေထွက်ခဲ့တင့်ကိုယ်တိုင်လွတ်မြောက်ခြင်းနဲ့ဆုံးထွက်လာခဲ့တင့်အတွက်ခွင့်ရေးမဟုတ်ရင်တော့တင့်အဲ့ဒီအခွင့်အရေးတင့်လက်လို့ဆုံးရှုံးရမယ်ဆရာဆွေးလာနေတယ်ရှိတဲ့နေရာကနေထွက်လာတင်းကိုချိန်ပေးမယ်ပြီးကျွန်တော်စတောင်းပြီးတော့တင်းအတွက်ခွင့်ရေးပဲဖြစ်တယ်ဆရာဆွေးလာတဲ့အရာကညမြောင်များစွာသောသူတွေဒုက္ခရောက်နေတာဝန်တာလေဘာကြောင့်လဲဆိုတော့တင်းအတွက်ခွင့်ရေးဖြစ်တယ်တင်းကိုမဆုံးရှုံးစေချင်လို့ပြောတာဖလာတဲ့အတွက်ကျေးဇူးတင်တယ်။တင်းအတွက်ခွင့်ရဖြစ်တဲ့တာ။တကယ်ရင်တင်းကိုဘုရားခင်ချိန်ပေးတာဖြစ်တယ်။ခရစ်တော်ကိုသင်ဆွဲလမ်းပါဒီနေ့ရနေစာ။ဘုရားခင်လူတွေကိုလေးစားပါ။ဒါပေမဲ့ဆွဲလမ်းပါလေ။ခရစ်တော်ကိုပဲသင်ဆွဲလမ်းပါ။ယေရှုရှင်ဘုရားနာမတော်ချီးမွမ်းပါလေ။ထွက်လာတဲ့တပည့်တွေကျေးဇူးတင်။အောင်းအောဝဲလုံးရောက်ချင်စီအားဆွေးတဲ့အချိန်ကနေလွတ်မြောက်စေပါအမောဘယ်ကိုလို့ယေရှုပြုတော်မူပါလက်တော်တကူတော်နဲ့မဆာပါအဲ့ဒီစီအားဆွေးတဲ့ချီနောက်ကြီးကနေလွတ်မြောက်စေပါဘုရားခင်နောက်ကပတ်တော်ကိုဆွဲလန်းတော်သူခရစ်တော်ကိုဆွဲလန်းတော်သူများဖြစ်ပါစေခရစ်တော်ကိုဆွဲလန်းတဲ့သူဘယ်တော့မှချီနောက်ကြီးမရှိဘူးလွတ်မြောက်ပြီဒါကြောင့်ကိုရောကိုယာနုပြည့်ဆွဲလန်းတော်သူများဖြစ်ပါစေလွမြောက်ခြင်းတကိုးနဲ့လွမြောက်ခြင်းအကျိုးကိုခံစားပါစေ။ကြီးစွာသောလွမြောက်ခြင်းနဲ့ဘုရားခင်ဘုန်းတော်ထင်ရှားသောသူများဖြစ်ပါစေ။ယေရှုခရစ်နာမနဲ့ယုံကြည်စွာဆုတောင်းပါရစေ။အာမင်။အားလုံးဘုရားခင်ကောင်းကြီးပေးပါစေ။